จียวลีชูเจียวเจียวไอ้ดิเจียวยาดิที่ยังมาพิบไปไอ้รอจันโอรู้ที่ขันอากูด้วยมาเรเนาะที่ด้วยดิลีเนาะเล็บปะปีโรตัวลาลูกไก่นิลูจันโอรู้เยยุบเป็นขันดาจีชินาเนาะไอ้ดิชินเอาลูกปีนีเรกุฏาตาเนาะအဲ့ဒီမှာတဲ့သူလေးပတ်ခြင်းနဲ့ပတ်သက်လို့သူကခန္ဓာကိုယ်တစ်ခုလုံးเนาะပြန့်နှံ့ပြီးရှိနေတာပမာဏအားဖြင့်5လစ်တာเนาะဒီကူတောက်ရည်လေး5ပလင်းသန်းပမာဏလောက်ရှိတယ်အဲ့ဒီသူတွေတဲ့ဟောဒီနှလုံးနဲ့ဆက်သွဲပြီးတော့နှလုံးနဲ့ဆက်သွဲနေတဲ့ဟာခန္ဓာကိုယ်ရဲ့ကိုသူရောက်အောင်ပို့ပြီးတဲ့အကျော်ကြီးသွေးလွှတ်ကြောတဲ့နော်အေးအဲ့ဒီသွေးလွှတ်ကြောတွေကဒီနှလုံးကနေပြီးတော့ပြန့်နှံ့ပြီးတော့ခန္ဓာကိုယ်တစ်ခုလုံးဖြန့်သွားတာသွေးမြင့်ကြောလေးတွေဆိုတာအလွန်သေးတယ်အဲ့ဒီအလွန်သေးတဲ့သွေးမြင့်ကြောလေးတွေကဆံပင်ကြီးတဲ့သေးတယ်နော်အဲ့ဒီသွေးမြင့်ကြောလေးတွေရောက်အောင်နှလုံးကနေပြီးတော့သွေးတွေကိုနော်မှန်မှန်ကြက်မှန်မှန်ညစ်ညစ်ပြီးတော့ထုတ်ပေးနေရတာနော်အဲ့ဒီဟာတွေနဲ့ပတ်သက်လို့ကိင္ကနံလေးတွေတဲ့အဲ့ဒီကိင္ကနံလေးတွေဟာအံဩလောက်အောင်ကြီးမာတဲ့ကိင္ကနံကြီးဟောဒီနှလုံးထဲကနေပြီးတော့သွေးတွေထွက်ပြီးတော့စီးသွားနေတာအဲ့ဒီသွေးမြင့်ကျော်လေးတွေအထိခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့နေတဲ့သွေးမြင့်ကျော်တွေပဲနေရမှာဖြစ်ဖြစ်ဒီသဘင်ကြီးလောက်သေးတဲ့သွေးမြင့်ကျော်လေးတွေရှိနေတာအကလေးနဲ့ပဲနေရထိုးထိုးသွေးထွက်တယ်ဘာဖြစ်လို့တွေးထွက်ကြတာရောသွေးမြင့်ကျော်လေးပေါက်သွားလို့အေးအဲ့ဒီလောက်နေရအနှံ့ပြန့်နှံ့နေတဲ့သွေးမြင့်ကျော်လေးတွေအဲ့ဒါလေးတွေကိုထိုးပြီးတော့တမြင်စီတမြင်စီဆက်ဆက်လိုက်လို့ရှိရင်တဲ့ဒီသွေးကျော်တွေဘလောက်ရှိရောနော်กิโลเมตรตะเต็งเนี่ยဟုတ်ကဲ့လားအဲ့လောက်ရှိတယ်မိုင်းမိုင်းနဲ့ပြောရင်မိုင်းပေါင်း6000ကျော်ရှိတယ်အဲ့ဒါဟာကုခန္ဓာကိုယ်ရဲ့မှာတကယ်ရှိနေတော့သွေးကြောများဤအရှိပမာဏအဲ့ဒါမှတ်ထားအဲ့ဒီသွေးကြောတွေကဟောဒီကဘာလုံးကြီးကိုပတ်ရင်ကဘာလုံးနှစ်ပတ်ခွဲလောက်ပတ်လို့ရတယ်အဲ့လောက်ထီအောင်သွေးကြောတွေဟာမြားပါတယ်เนาะရှည်လျားတယ်အဲ့ဒီထဲမှာသွေးတွေအမြဲတမ်းသွားနေအောင်ဒီနှလုံးလေးကကြက်မှန်မှန်ညစ်ညစ်ထွားတာเนาะအဲ့ဒီညစ်ထုတ်နေတဲ့နှလုံးလေးကတမနစ်ကိုပုံမှန်အချိန်90တဲ့เนาะအဲ့တော့တမနစ်ကိုအချိန်90ညှစ်ထုတ်ရတော့တနားဤဆိုရင်အချိန်ပေါင်း4224နာရီဆိုရင်အချိန်ပေါင်း3800တဲ့အဲ့ဒီလိုသူကသူ၏တွေကိုခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့သွားအောင်ညှစ်ထုတ်ပေးနေတာနော်အေးအဲ့ဒီလိုသူ၏တွေညှစ်ထုတ်ပေးတော့တဲ့ဒီသူ၏တွေရဲ့ပမာဏတချင်ညစ်လိုက်ရင်2 ounce လောက်ထွက်သွားတာเนาะအဲ့ဒီ2 ounce လောက်ရှိတဲ့သွေးလေးတစ်ခါညစ်တိုင်းတစ်ခါညစ်တိုင်းခွန်းနဲ့ခံထားတဲ့เนาะ24နာရီเนาะကြာရင်အဲ့ဒီသွေးပမာဏဂါလန်1000လောက်ရှိတယ်ဘယ်လောက်ရှိတယ်ဂါလန်1000လောက်ရှိတယ်အဲ့ဒီဟာဒီခန္ဓာကိုယ်ရဲ့မှာဒီ24နာရီအတွင်းလွှဲပတ်နေတဲ့သွေးရဲ့ပမာဏကိုပြောတာတဲ့နော်အဲ့ဒါဟာတစ်နှစ်ပြီးတစ်နှစ်နော်အသက်တွေကြီးအလုပ်တွေလုပ်တာအသက်90အထိအသက်ရှိတဲ့ဆိုရဲပုဂ္ဂိုလ်တဲ့နော်ခါလံပေါင်း55တန်းလက်ပပီးဘယ်လောက်များလဲဂါလံပေါင်း
งาเซเนงาดันเลปะปีลุอัตเตคนเซโยชีอาราเนาะเออยุเปขันดาเยลุงานตโบตีลุเก่งกันนั่นเนี่ยเปียไลโตอลุดาวงพิลาจีเรพิลาปิมันเนี่ยสุราหูญาณเนี่ยสิญญ์ไหนเนี่ยมันชาไหนเนี่ยเออดีนั่นลงเลยอะအမိဝန်တိုက်ထဲမှာပဋိသေဓတဲပြီးလို့သုံးလလောက်ဆိုရင်ဒီနှလုံးလေးကထင်ရှားလာအဲ့ဒီအချိန်လေးကစပြီးတော့ဒီနှလုံးခုန်ပြီးသွေးလေးနေခန္ဓာကိုယ်ရဲ့လှက်ပအောင်လှုပ်လာတာနော်အဲ့လိုလှုပ်လာတာဟာတဲ့ဒီကနေ့အထိနော်ဒီကနေ့အထိဆိုတာဒီပစ္စုပန်ကာလအထိရက်တယ်လို့ခြေဘူးနားတယ်လို့လည်းမရှိဘူးนิโยญญะวะอโกงลงอคามละหลุอัดเดตุยริขณะกูอ่ะสิเนี่ยคลาสสีริยะเอาปีอ่ะเด้เนาะคลาสสีริอ่ะแลกรีตะติ้งโจสิเนี่ยกรีตะติ้งโจโตคลาสสีมะติดีลีดะออกซิเจนดะပြီးတော့စားတောက်ထားတဲ့ထဲကပါတဲ့อาหารดะဩဇာဒယမကလစီရီယာအသက်ရှင်တာနော်အဲ့ဒီအသက်ရှင်ရာရှင်ကြောင်းအတွေ့လုံနေတဲ့ဒီနှလုံးပြီးတော့ပါတယ်နော်သွေးကြောမြာပြီးတော့သွေးမြာနော်အဲ့တော့သွေးဆိုတဲ့သွေးကိုတဲ့တည်တည်ချာချာကြည်ရင်တဲ့သွေးဟာတဲ့အရေးကြီးလဲပါတယ်တဲ့သွေးဥလေးတွေလဲပါတယ်နော်အကြီးကြီးက50ရာခိုင်နှုန်းလောက်ရှိတယ်။သွေးဥလေးတွေက50ရာခိုင်နှုန်းလောက်ရှိတယ်။သွေးပလင်းလေးဒီတိုင်းချထားရင်သွေးကြီးတွေအပေါ်တဲပြီးတော့သွေးနီဥလေးတွေကအောက်ကထိုင်နေတာတွေးမယ်။အဲ့ဒီဥလေးတွေသွေးဥလေးတွေက3မျိုးရှိတယ်။သွေးနီဥတဲ့။သွေးဖြူဥတဲ့။သွေးခဲဥအဲ့ဒီလို3မျိုးနော်အဲ့ဒီမှာအဓိကအဖြစ်သွေးနီဥလေးတွေကတဲ့ဒီဝင်လေကပေးလိုက်တဲ့အောက်ဆီဂျင်ဓာတ်ကိုသွေးနီဥလေးတွေကတည်ယူသွားဒီကလတ်စီတွေစီရောက်ကလတ်စီတွေကအသုံးပြုကလတ်စီတွေကအသုံးပြုပြီးတော့ဓာတ်ငွေအဟောင်းကာဗွန်ဒိုင်အောက်ဆိုက်အဲ့ဒါကိုဒီကလတ်စီလေးတွေကအညစ်အကြေးဖြစ်နေဟောဒီသွေးနီဥလေးတွေပြန်ပေးလိုက်တာသွေးနီဥလေးတွေပြန်ယူလာယူလာပြီးတော့နှလုံးပို့နှလုံးကနေပြီးတော့မှအဆုတ်ပြန်ပို့အဆုတ်မှရှိနေတဲ့လေအိတ်ကလေးတွေကနေပြီးတော့အဲ့ဒီအညစ်အကြေးဖြစ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုထွက်လေနဲ့အတူပြန်ထုတ်ပေးအဲ့ဒီလိုတဲ့နော်အလုံးလုံးနေတာတဲ့အဲ့တော့အဲ့ဒီသွေးလေးတွေဟာသွေးနီဥကလေဓာတ်အောက်ဆီဂျင်ဓာတ်ရအောင်လုပ်ပေးတာအရေးအတွက်အားဖြင့်တန်ပေါင်း25တန်းလောက်ရှိတယ်ဘယ်လောက်ရှိတယ်နော်တန်ပေါင်း25တန်းလောက်ဒီသွေးနီဥလေးတွေကရှိတယ်နော်အဲ့ဒီသွေးနီဥလေးတွေကိုသွေးကိုထုတ်လုပ်ပေးတဲ့ဆက်ခန္ဓာကိုယ်ကသွေးထုတ်လုပ်ပေးတဲ့ဆက်ကဟောဒီအယိုးဤအတွင်းမှာခြင်းစီဓာတ်ရှိတယ်အယိုးအခေါင်းကြီးတွင်းမှာခြင်းစီဓာတ်ရှိတယ်အဲ့ဒီခြင်းစီဓာတ်ကသွေးထုတ်လုပ်တဲ့ပစ္စည်းသွေးကိုခြင်းစီဓာတ်ကထုတ်လုပ်ပေးတာနော်အဲ့တော့အဲ့ဒီသွေးနီဥလေးတွေဒီခန္ဓာကိုယ်အတွင်းမှာနော်သူတို့အလုံးလုံးအလုံးလုံးတော့သွေးနီဥလေးတွေဖြစ်လာတဲ့အချိန်ကစပြီးတော့ခန္ဓာကိုယ်ရဲ့လှက်ပတ်ပြီးတော့သူတဝန်သူထမ်းဆောင်တာသူတို့သက်တမ်းရက်ပေါင်း120ကြာရင်သွေးနီဥလေးတွေကပြတ်သွားနော်သွေးနီဥရဲ့အသက်ကဘယ်လောက်သာရှိဦးရက်ပေါင်း120ပဲရှိတာအဲ့ဒီလိုရက်ပေါင်း120အတွင်းမှာခန္ဓာကိုယ်ရဲ့သူမရောက်တဲ့နေရာမရှိဘူးအကုန်လုံးလှက်ပတ်သွားတာအဲ့ဒီသက်တမ်းအတွင်းမှာမိုင်ပေါင်း990လောက်သွေးနီဥလေးတွေကလှက်ပတ်လိုက်တာ
เอลล็อกขยี้ตัวปิรอดูเป็ดตัวเนาะเออบวชกิสาโกเรดีปิสิลีอติดีตวินีอุตวิวอุตวิขะอุรุตาวันช่องนี่ราเนาะไอ้ตวินีอุลีริลูเวตวิวอุอะตวินีอุตะท่องဆိုရင်ตวิวอุอะตะคุอปงตะท่องปงตะปงชีเดဟုတ်ကလားตวิวอุอะเนเรသို့တော့အဲ့ဒီသွေးပြူဥတွေကလည်းအလွန်တံပိုးကြီးတယ်သူတို့ကခန္ဓာကိုယ်ရဲ့ကိုဝင်ရောက်လာတဲ့ပိုးမွှားတွေယံတွေကိုအလုံးသွေးပြူဥတွေကတိုက်ခိုက်တာနော်သွေးပြူဥတွေတိုက်ခိုက်ဖြစ်စီပေးလို့ခန္ဓာကိုယ်ရဲ့ဝင်လာတဲ့ပိုးတွေမွှားတွေကပျက်စီးတာဒါကြောင့်မို့လို့ခန္ဓာကိုယ်ကြီးကဆက်လက်ပြီးတော့အသက်ရှင်တာယောဂကင်းအောင်ကာကွယ်ပေးနေတာသွေးပြူဥနော်အဲ့ဒီသွေးပြူဥတွေအားနယ်လို့အခုခေတ်မှာပါတယ်လို့ AIDS ဆိုတဲ့ယောဂါတွေတဲ့ဖြစ်ပေါ်တယ်နော်အဲ့ဒီသွေးပြူဥတွေဟာတဲ့ခန္ဓာကိုယ်အတွင်းမှာအမြဲတမ်းတန်ရှင်းရေလုပ်ငန်းလည်းလုပ်တယ်တဲ့တွေးရဲရောက်လာတဲ့အညစ်ကြေးတွေတန်ရှင်းအောင်လုပ်ပြီးတဲ့ဝင်လာတဲ့ပုံမွားတွေကိုလည်းပဲချိန်မှုန်းနေတဲ့တိုက်ဖြတ်တယ်အဲ့ဒီလိုတွေးပြူဥတွေကသူကိစ္စနဲ့သူလုံးထို့အတူပဲတွေးခဲတဲ့အလုပ်ကိုလုပ်ပြီးတဲ့ဟာပလက်လက်ခေါ်တယ်အဲ့ဒီဥလေးတွေကဒီတွေးကိုအပြင်ထွက်လာတာနဲ့တပြိုင်နက်နော်အပြင်ထွက်တဲ့သွားအကလိနဲ့ထိုးလိုက်ရင်သွေးလေးကပြင်ထွက်လာထွက်လာတာနဲ့တပြိုင်နက်အဲ့ဒီသွေးလေးကအပြင်လေနဲ့ထိရတဲ့တပြိုင်သူခဲတယ်နော်သူခဲရတဲ့အလုတ်ကဘာဖြစ်လို့ရောအဲ့ဒီခဲလိုက်မှပေါက်သွားတဲ့အပေါက်ကလေးကပိတ်သွားတာအပေါက်ပိတ်သွားမှပိုးမွားရီအမြင့်ကြီးရီခန္ဓာကိုယ်ရဲ့ကိုမဝင်မှအဲ့ဒါဟာသူ့ရဲ့ကကိုရေလုံငံပြီးတော့ဒီအပေါက်ကလေးတွေပြန်ပိတ်အောင်ဒီသွေးတွေကရှိတဲ့ဓာတ်တွေကဆောင်ရွက်ပေးတာဟုတ်ကဲ့လားအဲ့ဒီသဘောသဘာဝတွေဟာအဟုတ်တကယ်ရှိပြီးအဟုတ်တကယ်အလုံးလုံးနေလို့မိမိကိုယ်တိုင်အခုအထိအသက်ရှင်နေတာကျန်းမာနေတာဟုတ်ကဲ့လားအဲ့တော့လုပ်ငန်းတာဝန်နဲ့ဘယ်လောက်ကြည့်ရဲဆိုတာကိုစဉ်းစားတယ်เนาะဒါဟာဘာအတွက်လုပ်နေရတာလဲရှင်ရေးအတွက်ကျမ်းမာရေးအတွက်သွေးနဲ့နှလုံးနဲ့သွေးကြောတွေပူပေါင်းပြီးတော့ဆောင်ရွက်ပေးနေတာဟုတ်ကဲ့လားနေမနာညမနာအမြဲတမ်းဆောင်ရွက်ပေးရတာတဲ့เนาะအဲ့တော့ဒီသဘာဝတွေဟာတဲ့အဟုတ်တကယ်အလုံးလုံးနေပေမဲ့လို့ဒီပညာများကိုမကြားဘူးမနာဘူးမသိယူဘူးတော့ဘာဖြစ်တော့ခန္ဓာကိုယ်ရဲ့အကြောင်းကိုမသိဘူးသွေးရှိမှန်သိပေမဲ့သွေးနဲ့ပတ်သက်တဲ့အခြေခံတဘာဝကိုမသိဘူးဟုတ်ကဲ့လားအခုသိလာပြီဆိုတော့ပါတယ်နော်ရှင်ရေးအတွက်သွေးရဲ့နှလုံးရဲ့သွေးကြောရဲ့ဝိုင်းဝန်းပြီးတော့ခန္ဓာတာဝန်ကိုဆောင်ရွက်ပေးနေတာတဲ့ဟုတ်ပါလားအဲ့ဒါကဒီနှလုံးနဲ့သွေးကြောများအကြောင်းအဲ့ဒီဒီရင်ကောင်းထဲမှာအခုရှုမှတ်နေတဲ့ကုဋ္ဌာတာထဲမှာနှလုံးလည်းရှိတယ်ပြီးတော့လူတွေအဆုတ်ကြီးလည်းရှိတယ်အဲ့ဒီအဆုတ်ကြီးကလည်းပဲတဲ့အလွန်အရေးပါအရာရောက်တဲ့ကိစ္စကိုဆောင်ရွက်ပေးနေတာတဲ့မနေ့ကလည်းဒီအဆုတ်ကြီးရဲ့ပုံပန်းတန်တန်းအနေထားလေဝင်ချင်းထွက်ချင်းအလုတ်အဆုတ်ကလုတ်ပေးနေတာဟုတ်ကဲ့အဲ့ဒီအဆုတ်နှစ်ခုဟာတဲ့လေပြွန်နဲ့ဆက်ထားတာလက်ဝဲဘက်ကအဆုတ်တစ်ချမ်းညာဘက်ကတစ်ချမ်းဘယ်ဘက်ကတစ်ချမ်းအဲ့ဒီမှာတဲ့ဘယ်ဘက်ကအချမ်းမှာအဆုတ်က3ပိုင်းညာဘက်ကအချမ်းမှာအဆုတ်က2ပိုင်းအဲ့ဒီကရှိတဲ့မူလလေပြွန်ကြီးကနေပြီးတော့လေတွေကအဆုတ်ထဲကိုဝင်သွားအဆုတ်แท้ဝင်သွားတယ်ဆိုလို့ရှိရင်အဲ့ဒီအဆုတ်แท้မှာလေပြွန်လေးတွေကတဖြည်းဖြည်းတဖြည်းဖြည်းဖြားသွားလိုက်တာ
อาพยายามดูตัวเองจีเล่าตีเรื่องลีบยงลีรีพี่ตัวไอ้ลีบยงลีรีเอทีมาลีเอกลีรีสิเร่เนาะลีบยงลีรีเอทีมาลีเอกลีรีไอ้ลีเอกลีรีฮาร์เดตันบองตุ้งยาเล่าสิเร่ที่ยังกงเนี่ยก็สุขเย่ลีเอกลีรีเล่าสิเร่อันบางตรงยาลักษณ์เลยเนาะเอริเทกูเรดิลิลิยาบ้าพี่เด้อเว้นตัวอะไรทัวร์อะไรเอริเว้นมือเว้นมืออะไรกูเลิกไปนี่ได้เลยอริยังกางยาเนาะยังกางยาเจริญไลจุงไลเจริญไลจุงไลฮะก็ไอ้รอยยังกางยาเจริญไลจมาบ้าป่าดีรู้สระกูจีคุณมาเดทมาบาร์เอยิงวันเช้าอดาบยาจิงตายพรำยังเอาหนี้เจียยิงไอริอดาบยาจิงเอาขวดวายฮะก่อนไอรอเอาขวดวารอยังเอาหนี้เลเจเรบยาจิงเลเอาขวดวารอยิงวันเนี่ยเขาหนี้อะอเมียจิงเจดวายไอรูอเมียจิงเจดวารอสุขจิอะเลบาพิรุกาดวายအဲ့လိုအဆုတ်ကြီးကားသွားတဲ့အခါအဆုတ်ထဲမှာရှိတဲ့လေကဖိအားနေသွားအဆုတ်ထဲမှာကားသွားတော့ဘာဖြစ်လို့ဖိအားနေသွားဖိအားနေတော့အပြင်ကလေတွေကဖိအားနေတဲ့အဆုတ်ထဲကိုလေတွေကဘာလို့လို့ပြေးဝင်သွားအဲ့လိုပြေးဝင်သွားတာကိုဘာခေါ်လို့ဝင်လေဟုတ်ကဲ့အေးအဲ့ဒီလိုသူလိုအပ်တဲ့လေတွေထည့်ပြီးလို့ရှိရင်မကြာခင်ပဲဒီရင်ကောင်းကြီးပြန်ပြီးကျုံသွားရင်ကောင်းကြီးကျုံသွားတော့ဟောဒီဒိုင်ယာဖရမ်ခေါ်တဲ့အသားပြားကြီးကအထက်ပြန်တက်သွားအထက်ပြန်တက်သွားတော့ရင်ကောင်းကြီးကကျင်းသွားကျင်းသွားတော့ထဲရကြီးရဲ့ဖီအားတွေကမြားလာမြားလာတော့လေတွေကအပြင်ဘက်ကိုပြန်ပြီးတော့ထွက်သွားကြအဲ့ဒါကိုပါခေါ်လို့ထွက်လေတဲ့နော်အဲ့ဒီမှာတဲ့တည်တည်ချာချာပိုင်ပိုင်ချာချာနှလုံးသွင်းရမယ်အချက်ပါတယ်တဲ့ယင်ဝန်းချာအသားပြားကြီးကမလုပ်ထားတာနော်ယင်ဘတ်နဲ့ဝန်းပိုက်ကိုချာထားတာတဲ့အဲ့တော့လေကသိချာစဉ်းစားဝန်းပိုက်ထဲမှာလေလေတွေရှိတယ်ဟုတ်ကဲ့လားဝန်းပိုက်ထဲမှာရှိတဲ့လေကိုကုစီတရားဝါယောခေါ်တယ်ဟုတ်ကဲ့လားအဲ့ဒီကုသီတရားဝါယောကအဲ့ဒီဝန်ပိုက်ထဲမှာပဲနေတာဟုတ်ကဲ့လားအဲ့ဒီဝန်ပိုက်ထဲမှာနေတော့ तू ကဒီရင်ကောင်းထဲမှာရှိတဲ့အဆုတ်ထဲက၄မျိုးလို့ဝิญဉင်းထွက်ခြင်းကိစ္စဘာမှမရှိဘူးရင်ကောင်းထဲမှာအဆုတ်ထဲဝင်လာတဲ့လေကဘာလို့တော့ဝิญဉင်းလည်းရှိတယ်ထွက်ခြင်းလည်းရှိတယ်ဘယ်ကလေတော့အပြင်လေတူကြီးတဲ့ကလေဟုတ်ကဲ့လားเออไอ้นี่มาเด้ฮอดิอเปญเลดูจีเนี่ยเลยอ่ะวินแต่อภิเนี่ยกูပြောดูยิงกองนี้กายิงกองนี้กาได้จริงจ้ะรอไดอะฟรามขอได้อตาพยาจีอ่ะออกกูจုံตัวออกกูซึนตัวซึนตัวတော့วนไบแท้กาวนไบจีอ่ะจีนตัวอพยาจีอ่ะออกซึนတော့บาဖြစ်တော့วนไบจีอ่ะจีนตัววนไบจีนตัวတော့วนไบแท้มาရှိတယ်กุษีเตียวาโยဆိုတဲ့လေတွေอ่ะအဖြစ်ခံရတော့ तू อ่ะบาဖြစ်ล่ะไอ้เจียพองล่ะหอกล่ะเออพองเนี่ยสู่ราหาเบเลียต้นลูกกุศีเตยวายอสู่ดอวนไบเทกะลีไอ้นี่ลีหาวินลีถั่วลีเนี่ยไม่ใส่หมู่ตีจาตบาวะเตยอไตตูอ่ะขันธากูอ่ะทุบลุเตลีกุศีเตยวายออ่ะตูอ่ะทุบล่ะเนาะขันธากูอ่ะทุบลุเตลีอานาปานะสู่เรวินลีถั่วลีอ่ะบดูอ่ะเนาะอเปญลีဟုတ်ကဲ့လားခန္ဓာကိုယ်ကထုတ်လို့တာမဟုတ်ဘူးအဲ့ဒီအကြောင်းအရာကိုသိသိချာချာသဘောပေါက်ရမယ်အဲ့ဒီမှာအာနာပါနတတိကမ္မထံကိုရှုမှတ်ပွားများတဲ့ယောဂီများအဲ့ဒီလိုလေနှမျိုးရှိတဲ့အကြောင်းနဲ့လေတို့ဤအလုံးလုံးပုံအကြောင်းကိုပိုင်းပိုင်းချာချာသင်ယူမထားတော့အသက်ရှူလိုက်လို့ရှိရင်ဝင်လာတဲ့လေတွေဟာဖိုက်ကြီးဖောင်းသွားပြီးချက်တိုင်ထီအောင်ရောက်သွားတယ်လို့ဘာဖြစ်ရောသင်နေတာဘာကိုမသိတာရောခန္ဓာကိုယ်တွင်တိဆောက်ထားသောတဘာဝအနေအထားမှာယင်ဘတ်နဲ့ဝန်ပိုက်ကိုချထားတဲ့ဒိုင်ယာဖရမ်ခေါ်တဲ့
ยมุนชาตาบยาจีติติชาจาปัญชาธาราสิมังโอมัตติบุวันใบเทียลีอาวันใบเทียลีเวชุดเว้นชุดเทวโลกเดลูลีอาส่วนตัวหาตัววิญญาณทวัชเชนเลือดเดลีลีนมิวบาเจริญอารมณ์กว่าชาเร่ฮักกันไอ้รอที่วิญลีวิญตัวลูซีวันใบพองลาเร่ชัดใจที่ยาวเดลูพิโอนีราฮาเร่บาเร่รู้ขันธามุอายะวันใบพองลาระมันเบตัวโตวันใบพองเอาพิลูปีเรด้วยงะกริยารูเนด้วยสิลีเจ้าโง่ปัญญาอภิเนมาเต็มบุรอแบบนี้รู้มาตีบุฮักกันละเออไอ้รอกูพิโอเรเจ้าเนี่ยหอยยังบัดเทมาสิเดอสูบไอ้รีสูบจีฮาร์เรหอยนี่นายูเอญีบาลูดารู้กาไลจุงไลกาไลจุงไลตามันเนี่ยมาอาจารย์เนสเซลล์กาไลจุงไลเล่นนี่ละเอรินายูเอญีอะกาไลจุงไลสุราเล่นในอ่องนายูเอญีเรมานายูริจามาจวดตารีเนี่ยปารีสีเนี่ยจวดตารีจวดตารีเนี่ยนายูเนี่ยกัดทาระไอ้รอไอ้ริจวดตารีเรมาดัจโจริสีเนี่ยจวดตารีเดมาวาชิรุงดัจโจริสิเอไอ้ดัจโจริกาเรอเปชูจิงกิสสาโกส่งยั่วปิเรบหูฐานะอุ้งนอกมาสิเนฮักวะปาฐานะเลอเปชูจิงโกส่งยั่วปิเรบหูฐานะ respiratory control center ขอเรไอ้เนี่ยกะดัจโจกะเจ็มมมังลยัสสิดักโกหลุดหลุดปิราเลียสิดันเนี่ยทีละเดนทีละเดนจุดตาริยาจิ่งตัวจุดตาริยาจิ่งนนันยูอินเนียเลยว่าพี่รู้จิ่งตัวเอริเชิมะไทยฟรังเขาเรียกตาบยาเยี่ยเลยพี่บอกกันละเรายังเอาเนี่ยว่าพี่รู้จิ่งตัวยังเอาเนี่ยจิ่งตัวเราด้วยเนี่ยพี่อากับพี่รู้มีอะไรเป็นเรื่องมีอะไรรู้อภิญญีอีพีอะไรมีอะไรมีอะไรอัตวิงาลีอะอภิญญูบาเรรุถั่วลีภิญเนถวยตัวนาวเอริมาหลွတ်ไล่แก่ขาจะตะภาวะไดนันยูอินญีอะเปลี่ยนไปบาเพรุกาตัวตะวะเอลีอุริงากาตัวรอดีอะยังกองนี้เจราเนตะไยเนผีอากะเนตัวเนตัวรอผีอาเนเรอะแทโกอภิญลีริยะปี้ปิยอวินตัวหอกกะละအဲ့တော့အဲ့ဒီလိုတဲ့တဘာဝအတိုင်းပါတယ်လို့လေဒီအလုတ်လုံနေတာအဲ့ဒီလုံနေတဲ့ကရိယာတွေကအခုလေဝင်လေထွက်ပြောင်းလုပ်ပြီးတာအဆုတ်ကအဓိကဟုတ်ကဲ့လားအဆုတ်မှာအိတ်ကလေးတွေအိတ်ကလေးပေါင်းတန်ပေါင်း300ကျော်အဲ့ဒါပဲထဲမှာတည်နေတာလို့ရင်ကောင်းကြီးထဲမှာရင်ကောင်းကြီးထဲမှာအဆုတ်ကတည်နေတဲ့အပြင်ရင်ကောင်းကြီးကအယိုးတွေရောကျွတ်သားတွေရောဘာလုပ်နေတာလို့ကျုံလိုက်กาไลจุงไลกาไลဟုတ်ကဲ့လားအဲ့လိုจุงไลกาไลလုံနိုင်မို့သူကလုံပြီးတာလို့အုတ်ထုတ်တဲ့ဘ ഹു ဌာနကဘာနဲ့လုံပြီးတာလဲဓာတ်ကျော်နဲ့အဲ့ဒီဓာတ်ကျော်ကဘာလို့လုံပြီးလို့လျှက်စစ်လုံပြီးလျှက်စစ်တန်းနဲ့လုံလို့จุงရင်းกาခြင်းဖြစ်တာจุงလိกาไลတော့จุงไลတော့ဘာလို့ဖြစ်တော့ရေလေးရဝင်လာกาไลတော့လေရထွက်သွားဟုတ်ကဲ့လားเออไอ้ดิตบอตบาวะริหาอยู่เป็ดขันนะก็บาเพดตะเกอลุลุนี่ล่ะไอ้อลุลุนี่เนี่ยตบาวะหาปัญญายะอลนจี้เจเรปัญญายะลีวินลีด้วยเนี่ยอสุอเจ้างูอทุกุเสียวงากูอ่ะล่ะหอกล่ะโทษอดูเวต้วยเล็บปัดแต่กิสากูส่งยั่วดอเลนะลุงเนี่ยต้วยเล็บปัดจริงกูอทุกุเสียวงามาဆောင်ရွက်နိုင်တာသူပညာနဲ့သူဘာလုပ်ရတာလဲတိကျကိုလိတ်ကျင်ယူရတာအဲ့လောက်ထိအောင်ဒီပညာတွေကဘာဖြစ်လို့တိမ်မွေးတယ်ခက်ခဲတယ်ဟုတ်ကဲ့အဲ့တော့အခုသိရမယ့်အချက်ကနှလုံးလေးခုန်နေတာကျက်မှန်မှန်ဘလူးအလုပ်ပြတာလို့ control center ကအဆုတ်ကိုခိုင်းတယ်လို့နှလုံးကိုကျက်မှန်မှန်နှလုံးလေးခုန်အောင်ဘခုအုတ်ချုပ်ရေးဌာနအုံနောက်ထဲမှာရှိသူကနေပြီးတော့ပါတယ်ဓာတ်ကျော်နဲ့အမိန်ပေးလိုက်အမိန်ပေးလိုက်တော့အဲ့ဒီနှလုံးလေးကပါလို့တာတော့ချက်မှန်မှန်ကြုံလိုက်က
กาลัยจุงลัยกาลัยธรรมเนมะอัจฉิงคนเสเข้ากันแล้วเอริตภาวะเตียะฤกูติติชาชาสินราเอริณะลงคงนาลีมั่นมั่นคงนี่ดุ้งบาဖြစ်ดุ้งอัตฉินาเอราลีหนีตวาดละกองเมียนตวาดละกองตัวเองบาဖြစ်มาเรณะลงโยกาဖြစ်มาทุกข์ยอมมาลงว่ามะคงတော့ဘူးဆိုရင်บาဖြစ်ดุ้งเอมาเอริลูเวอโศกะเลเวมั่นมั่นลีลีทุ้งไล่ตวนไล่ทุ้งไล่ตวนไล่ตุสึกะอเม็งปี้เดอไดตุลงเนยาตะคาชูต้วยเนเลกะดีตอกยีบลิ้นตะเว500ซีซีหลอกวินตวาดาตะคาชูเย500ซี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 500หลอกลีเรียวินตวาดาหอกกะละไอ้วินตวาดะลีเรียลีดีปิ่นนี่ลีปิ่นลีเรียหนีပြီးတော့มาลีไอ้แท้ကိုยောက်อ่ะအဟုတ်အသုံးပြုတာကလေအိတ်ကလေးတွေရောက်တဲ့လေရမှာအသုံးပြုလို့ရတာအဲ့တော့စီစီ900လောက်ဝင်သွားပြီတယ်ဆိုပေမဲ့လို့လေပြွန်နဲ့ဒီပြွန်သေးသေးလေးတွေထဲမှာစီစီ200လောက်ကျန်းနေတာလေအိတ်ထဲကို300လောက်ပဲရောက်တာအဲ့ဒီမှာမှအဲ့ဒီလေဤပမာဏစီစီ300ရဲ့မှာမှငါးဘုံတဘုံငါသာအောက်ဆီဂျင်ငါးဘုံလေးဘုံကနိုက်ထရိုဂျင်ယူပက်ခန္ဓာကရှင်ရည်အတွက်အသုံးပြုတာကအောက်ဆီဂျင်အဲ့ဒီအောက်ဆီဂျင်ကတွက်လိုက်တော့စီစီ300ထဲမှာငါးဘုံတဘုံဆိုတော့စီစီ60ပဲရှိအဲ့ဒီစီစီ60ရှိတဲ့လေလေးတွေလေအိတ်ကလေးတွေရဲ့ထူကြမှုကအဲ့ဒီလေအိတ်ကလေးတွေမှာအခုပြောတဲ့သွေးမြင်ကြောလေးတွေကပတ်နေတာနော်သွေးမြင်ကြောလေးတွေကလေအိတ်ကလေးတွေပတ်နေတော့သွေးမြင်ကြောလေးတွေကိုသွေးနီဥလေးတွေကရောက်လာရောက်လာတော့အဲ့ဒီသွေးနီဥလေးတွေကသွေးဟောင်းဖြစ်တဲ့အတွက်ခန္ဓာကိုယ်ကအသုံးပြုပြီးတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုအဲ့ဒီလေအညစ်အကြေးကိုလေအိတ်ကလေးတွေပါလုပ်ပြီးတော့ထုတ်ပေးလိုက်တယ်တခါလေအိတ်ကလေးတွေကပါတဲ့အသစ်ဖြစ်သောအောက်ဆီဂျင်ကိုသွေးနီဥလေးကယူတယ်ဟုတ်ကဲ့လားအဲ့ဒီသွေးနီဥလေးတွေရပြီးတဲ့အောက်ဒီကသွေးဥရင်ကအောက်ဆီဂျင်ရပြီးတဲ့သွေးနီဥလေးကနှလုံးကိုပြန်ရောက်လာတယ်နှလုံးပြန်ရောက်လာတယ်ဆိုတာနှလုံးဤလက်ဝဲဘက်အပေါ်ကန်းတဲ့ကိုလွေသွေးစစ်တွေကဝင်လာပြီးတော့အပေါ်ကန်းကနေပြီးတော့မှအောက်ခန်းကိုစင်းနော်အောက်ခံကနေပြီးတော့မှညှစ်ထုတ်လိုက်တော့တဲ့အဲ့ဒီသွေးသွားတဲ့ပြွန်ကြီးကနေပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုသွေးတွေပြန့်နှံ့အောင်လုပ်အဲ့တော့အဲ့ဒါဟာဒီအောက်ဆီဂျင်ဓာတ်ကိုလေကပေးတယ်နော်အဆုတ်ကပေးတယ်သွေးကယူရတယ်အဲ့ဒီအလုတ်ကိုလုံနေရတာဒီအောက်ဆီဂျင်တွေဟာဒီကလေးတသိန်းကျော်သောကလတ်စည်းတွေရှင်ရေးအတွက်စင်ဆက်မပြလုတ်ပေးနေရတာအဲ့ဒီအောက်ဆီဂျင်မရတာနဲ့တပြိုင်နက်ကလတ်စည်းတွေကဘာဖြစ်တုန်းယိုရင်းသွားမယ်အဲ့ဒီမှာအဓိကအဖြစ်ခေါင်းထဲမှာရှိသောအုံနှောက်ကလတ်စည်းများကဒီအောက်ဆီဂျင်ကိုအပြည့်အဝရအောင်ယူရတဲ့သုံးလဲသုံးရတယ်ဟုတ်ကဲ့အဲဒီအုံနောက်ကလတ်စည်းလေးတွေကြားထဲမှာလည်းပဲပါတယ်နော်။သဘင်ကြီးတဲ့သေးတဲ့သွေးမြင့်ကြောလေးတွေကအပြည့်ပြန့်နှံ့နေတာ။အဲဒီသွေးမြင့်ကြောလေးတွေထဲမှာပါလာတဲ့ဒီသွေးနီဥလေးတွေကအဲဒီအုံနောက်ကလတ်စည်းလေးတွေကိုဒီအောက်ဆီဂျင်ဓာတ်ပေးတယ်ပြီးတော့သွေးကြီးကဩဇာဓာတ်ပေးတယ်။အဲဒီဩဇာဓာတ်နဲ့အောက်ဆီဂျင်ကိုရလို့ဒီအုံနောက်ကလတ်စည်းလေးတွေကအလုတ်လုတ်တာဟုတ်ကဲ့လားအဲ့ဒီမှာအုံနှောက်ကြီးတစ်ခုလုံးလဝဲပြချံလဝဲလက်ရပဲချံနှစ်ချံအဲ့ဒီမှာသွေးမြင့်ကြောလေးတွေကအဲ့ဒီအုံနှောက်ကလစီလေးတွေနဲ့ကြားထဲမှာအပြည့်ပြန့်နှံ့ပြီးနေတာဟုတ်ကဲ့လားအဲ့ဒီမှာအဲ့ဒီသဘင်ကြီးလောက်ရှိတဲ့သွေးမြင့်ကြောလေးတွေဟောလလူအသက်ကြီးလာတဲ့အခါတဲ့သွေးအစီတဲ့ကိုလက်ဆောအဲ့ဒီသွေးစီတွေမြားလိုက်ရင်သွေးကြောကကျင်းနေဟုတ်ကဲ့လားသွေးကြောကျင်းတာလည်းရှိတယ်သွေးကြောပိတ်တာလည်းရှိတယ်အ
เอริอุนเอาเทียตุยจอกจีนตัวละกองไปตัวละกองลูอัดเดออกซิเจนเนี่ยหายาดะฮอริอุนอกลาซียาไม่ยาวเอริลูไม่ยาวรันเนตบีไอเนี่ยบาร์เรร์โยกาพิเศษเอริโยกาบาร์เรร์ลีพิเศษเดลูขอเร่ปาราลิซิสพิเศษเข้ากันละเอราฮาร์เดที่ขันนากุเยตปาวะเราเลวไปชั้นเลยยาไปชั้นนะชั้นเข้ากันละไอ้ที่องค์นับเทวตัวนี้เนี่ยตุยโจลีก็เชียนลุงลุงไปด่าเลยสิเดี๋ยทีเดียวสู้ว่าลูปอกตัวอะไรเพราะฉะนั้นยาลูปอกตัวอะไรสิเดี๋ยไอ้ลูปอกตัวอะไรสุยองค์นับก็ตุยรีพยานันตัวพยานันตัวเราไอ้ที่องค์นับชั้นนี้จะคุลุงอ่ะลุงมาลุงไหนมูไอ้ที่มาองค์นับเนชยามาเลวเว็บเนี่ยเลียเบตุชั้นเนี่ยตุเลียเบชังอาพี่ยิ่งขณะกูเย่ที่เลวเวชีเราเลวเว็บเลดดีพี่ด่ากับองค์นอกกับเลียกับพี่ด่าที่ยาสั่งตัวเราเบเวชังอายาสั่งตัวทูดูเวดีองค์นอกเบเวชังอาพี่ตัวยิ่งขณะกูเนี่ยเบชังอายาตัวเลยเอริมาทูโดเฉดตะคูปาเรองค์นอกอีเบเวชันเนี่ยญาเวชันนะคูมาองค์นอกเยเบเวอัจฉันมาสกาปโยโดกิสสะโกส่งยั่วโตบหุฐานะสปีชเซ็นเตอร์ชีไอ้รองค์นอกเยเบเวชันกะเป็ดตัวเรสู่เรปกกูจายิญาเวชันกะตีตัวอยู่เนี่ยไม่กล้าสกาเลยเวไม่ปโยနိုင်หูกะအဲ့တော့အဲ့ဒီအဖြစ်တွေဟာတဲ့ဒီခန္ဓာကိုယ်ထဲမှာသဘင်ကြီးတဲ့သေးတဲ့သွေးကြောလေးတွေကကတိနဲ့ချီပြီးအလုံးလုံးနေတဲ့ဥနောက်ကလစီလေးတွေကိုထောက်ပံ့နေရတာအဲ့ဒါလေးတွေအလုံးလုံးနေလို့မလုပ်တာတော့ရှင်းနေတာဒီလက်ကလေးမြောက်လိုက်ချီကလေးမြောက်လိုက်အလွန်လွယ်ကူတယ်လို့ထင်နေတာတကယ်ကြတော့ဘာဖြစ်တော့ဒီအကြောလေးတွေမှန်မှန်သွေးနဲ့ဒီလေတို့ထောက်ပံ့လို့အောက်ဆီဂျင်နဲ့အဟာရဓာတ်ရလို့သူတို့အလုံးလုံးနိုင်တာအဲ့ဒီသဘာဝတွေဟာအဟုတ်အလုံးလုံးနေတယ်ဆိုတော့သိဖို့အခုနှလုံးအလုံးလုံးတာကိုကြည့်သွေးပြလိုက်ဟုတ်ကဲ့လားเออตุยหาอกุยูๆปลิ้นเนี่ยตะๆไล่တော့อโปก็ตุยเยจีออกก็ตุยอุดูหลุบปะไล่มั้ยหลุบไล่ยินย่อตัวมั้ยเออตุยเยจีเนี่ยมาออสาตัดดิปาเลยตุยนี่อุฤเนี่ยตุยปิอุฤอ่ะออกก็เออหลุบไล่တော့ตุยนี่ดิผิดตัวအဲ့တော့အရေးကြီးတဲ့သွေးဥတွေဟောတာသွေးနီဥလေးတွေသွေးနီဥလေးတွေအပြားလိုက်ကလေးတွေအဲ့ဒီအပြားလိုက်ကလေးတွေတဲ့နော်သွေးထဲမှာပြန့်နှံ့ပြီးတော့နေတာအရေးတွေအားဖြင့်တန်ပေါင်း25သန်းလောက်ရှိတယ်သူတို့အမြဲတမ်းပြေးနေရတော့နေရတာเออไอ้ราหาตุ้ยปิอุตุ้ยปิอุอ่ะอยู่ในประมาณอาภิญจีเลยอยีด้วยอาก็เตนี่ตุ้ยมี1000มาตัวตะคู่หลอกไปป่ะเออแล้วตุ้ยปิอุอ่ะหอดิวินลาได้ปูหม้ออัญญีจีอาลุงโหดิตุ้ยปิอุอ่ะဖြည့်ซี้ไปနေတာအဲ့ဒီသွေးပြူဥအလုံးလုံးပုံကိုကြည့်ဝင်လာသမျှအညစ်အကြေးတွေနဲ့ပိုးမွားတွေကိုသူကဝိုင်းဖမ်းဖမ်းပြီးတော့သူ့ကိုယ်ရဲ့ရောက်တဲ့အခါကျခြေဖြက်ခနာကိုကကွယ်ရေးအတွက်သွေးပြူဥများကလှုပ်ပေးနေတာအဲ့ဒါသွေးကြောတွေ
ตุยจอรีเดี๋ยวขณะกูนั่งพยานนั่นเออไอ้ตุยจอรีอ่ะตุยลงอาจีรอตุยมีนจอเรมาตุยอุลีเรียตะอุยันตันสีบีตัวยาเราตุยจอรีขณะกูตะคุลงเปลี่ยนหน้านี่เราจิเอราเป็นนิยามมสูตุยจอรีอาศิระกลาสีดีเนี่ยตุยจอรีเนี่ยเนาะเอราหาตุยหาอเปียงอุทุไลยินเนี่ยมันนี่ไปอันด้วยเคลว่าเนาะไอ้ลูกเคลเอาลูกไปแล้วเปลิดเล็ดลูกขอเรเอราลิริยาเนาะตบาวะอันใดตุหาตุขณะกูกากวยีด้วยฮอตุยลีเนาะอันนี้ทุไลโดตุยถั่วลาบิเห็นล่ะเอราเป็นนิยามมันสู่ตุยจออ่ะชื่อเยอันนี้ทุไลยินปอกก็တော့ตุยถั่วเดအဲ့ဒီထွက်လာတဲ့သွေးလေးကိုထားလိုက်ရင်တဲ့သွေးလေးကဘာဖြစ်တော့ခဲသွားခဲသွားပြီးတော့အဲ့ဒီပေါက်သွားတဲ့အပေါက်ကလေးကိုသူကအမြန်ဆုံးပိတ်ပေးတယ်ပိတ်ပေးပြီးတော့ပြန်ကောက်အောင်လည်းလုပ်ပေးတယ်အဲ့တော့ခန္ဓာကိုယ်တစ်ခုလုံးသွေးတွေကနော်အဲ့ဒီလူပြန်နှံစီးဆင်းနေတာသွေးကြောတွေကောင်းတစ်ခုလုံးကအုံနောက်နော်အဲအုံနောက်ထဲမှာသွေးကြောတွေသွားတယ်လို့ခန္ဓာကိုယ်အရက်ရက်မှလည်းဒီလိုပဲသွေးမြင်ကြောလေးတွေနဲ့သွားနာเนาะသူကဘယ်လောက်ရှိတုန်းဆိုမိုင်ပေါင်း6000ကျော်เนาะကီလိုမီတာ3000ကများတယ်ရှည်တယ်သွေးမြင်ကြောတွေအဲ့တော့အဲ့ဒါဟာသွေးနီကြောသွေးနီဥလေးတွေရဟောဒီကပ်ဥရင်းကိုအောက်ဆီဂျင်လေးတွေတဲလာပြီးတော့ဘေးရရှိတဲ့ဥရင်းကိုသူကပေးရတယ်အဲ့ဒါကကလာစီလေးတွေကထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသွေးနီဥလေးတွေပေးသွေးနီဥလေးတွေတဲတော့အဲ့ဒီလိုအလုပ်တွေကမယမနာခန္ဓာကိုယ်အတွင်းမှာအလုပ်လုပ်နေတာတဲ့နော်အဲ့တော့ဒီရေတွေဟာရေစည်းကြောင်းစမ်းကြောင်းတွေကစင်ဆက်မပြစီးသွားနေပြီတကယ်သူခန္ဓာကိုယ်အတွင်းမှာသွေးတွေကလည်းပဲစင်ချက်မပြမယမနာစီးသွားနေရပါတယ်အဲ့တော့နှလုံးကိုတိဆောက်ထားတဲ့ကလစီနှလုံးသားကလစီအဲ့တော့သိပ္ပံပညာကထိုးတွင်း၍တည်လာတဲ့အခါအဲ့ဒီနှလုံးဖြစ်အောင်တိဆောက်ထားတဲ့နှလုံးသားကလစီလေးတွေတိကျခွဲပြီးတော့ထုတ်နော်အဲ့တော့ကလစီတစ်ခုနဲ့တစ်ခုသဘောချင်းလည်းမတူအမျိုးချင်းလည်းမတူအဲ့တော့အဲ့ဒီဟောဟရဟာကလစီလေးတစ်ခုတည်းကသူ့တဘာဝအတိုင်းသူကျုံလိုက်ကားလိုက်ကျုံလိုက်ကားလိုက်နဲ့လုံနေတာအဲ့တော့ကလစီလေးရဒီရတစ်ခုဒီရတစ်ခုသူ့ဟာနဲ့သူတိကျထားရင်သူ့ဟာသူလုံနေတယ်တိုးတော့သူတို့နှစ်ခုကိုဆက်ပြလိုက်မယ်ဆက်သွားတာနဲ့တပြိုင်နက်နှလုံးကြက်သားကလစီလေးနှစ်ခုဟောလို့ဆက်ရင်ဂျင်းဒီပြိုင်တူဂျက်မှန်မှန်နှစ်ခုစလုံးဂျက်မှန်မှန်လှုပ်တယ်အဲ့ဒါဟာနှလုံးသားကြီးခုံနိုင်အောင်သူတို့လုပ်ပေးနေတာအဲ့ဒါနှလုံးကိုတိဆောက်ထားတဲ့ glassy เนาะ heart cell ဒါနှလုံးကြီးရဲ့အနေထားအဲ့တော့အဲ့ဒီကြွက်သားတွေထဲမှာနှလုံးသားရဲ့ကြွက်သားတွေကအလွန်ကိုခိုင်မာတယ်အလွန်လဲအလုံးလုံးနိုင်တယ်တဲ့အဲ့ဒါနှလုံးရဲ့အတွင်းထဲကရှိနေတဲ့အခန်း
อะคังลีดิมาตะกาบอกลีดิเอราลีดิอ่ะตีเลตีซุบหลอกชื่อเดตวยณะลุงลุงกะไอ้อัตถะคันเนี่ยออกคันจาเรมาตะกาลีดิไอ้ตะกาลีดิอ่ะพ่นไล่ปี้ไล่พ่นไล่ปี้ไล่เนอะลุลุปี้เนี่ยอ่ะเนาะจุ่มไล่กาไล่จุ่มไล่กาไล่เอาลุอ่ะเออไอ้ดิตะกาบอกฤดีอ่ะตุ้ยโตลั้นตัวอัแทกอောက်กูดาส่งขึ้นอัแทกเปลี่ยนมาแต่เนี่ยไอ้ลูกกูตัวปิดไล่ลุไล่พ่นไล่เนาะเอออ่ะเอาลุลงเนี่ยอ่ะเออตะมะนิดมาตะกาฤดีอ่ะแลอาจิง90พ่นไล่ปิดไล่พ่นไล่ปิดไล่ออกซิเจนเนี่ยอาหารดัดยาลุถ้าเกิดเลี้ยงสิทธิ์ดัดดีขณะกูเรียนนี่พี่รู้เจ็บมันมันทั่วเองไอ้เลี้ยงสิทธิ์ดัดดีอ่ะนั่นลงคู่อ่องเนาะสุกัดเลือดอ่องหรือคิดนี่ก็เลยเจ้ากัดเลือดอ่องไอ้รีลูขณะกูอ่ะสามวันปีน่ะเลี้ยงสิอารีเนี่ยไอ้รีขันไอ้รีเจ้ากัดยัดที่กัดอีกเลยนั่นลงเจ้ากะเนาะดาจิริยาตุ้ยหลุดย่อเดี๋ยวก็ตุ้ยเปลี่ยนย่อขณะกูตะคูลงที่อโจริเนี่ยอภิตัดสินท่าราเอราจิยาอะเตเนาะเออไอ้มาตุ้ยหลุดย่อเนี่ยตุ้ยเปลี่ยนย่อริอะลุลุนี่รอดีนะลงสุเรดีอะเตยะเลยตัดเสยอยู่นี่ไอ้แท้กูตุ้ยริยาตัวအဲ့တော့လိုအပ်တဲ့ပစ္စည်းတွေကိုသိမ့်ဆဲမလိုအပ်တာတွေကိုပြန်ထုတ်အဲ့လိုအလုပ်ပေးနေရလှုပ်လှုပ်ပေးနေရအရာတွေးရဒီလိုမယမနာစီနေမှာတဲ့အသက်ကလေးရရှင်တာအဲ့တော့တတ်တော်အားလုံးကပါတယ်နော်အစာလဲစားရရေလဲတောက်ရနော်အဲ့ဒါမှရုပ်ခန္ဓာကဩဇာတရားအဲ့တော့အမိဝန်နိုင်ထဲမှာရှိကလေးကနော်ဒီနှလုံးလေးကသွေးလှည့်ပတ်တဲ့ကိစ္စကိုလှုပ်ပြီးလား
คลาสีเลยอายุเลยอะไรอายุคลาสีเนี่ยตากันเลยตาคลาสีเนี่ยตาเขานี่กูชันไล่ดอกอุ้มหนอกอุ้มหนอกกูดาวไล่เมียเลยปูนอะไรอุ้มหนอกเทมาสีนี่เลยกริยาเลยอะไรมาปะคู่อุ้มชูยี่อพวยาเลียสิดัดหลบปีรอตัวนี้ปีรอนั่งลงคงเอาเลียสิดัดดิโลลดดอกอะไรเลียสิดัดเดียเนาะดัดโยดันเซนลาเส้นลาบีโรเอริเส้นลาเรดดาอาริยานั่นเราจะตาริโอของเราตัวเราไปเอราสเลียสเออาริเส้นลาปกูอาเส้นลาไล่ลัวไล่จะตายลูกใดลูกอัดเดานั่นเราเนี่ยด้วยเล็บปัจเจียนขณะกูดูคุลุงด้วยสิเซนให้เอาเนาะด้วยจอริยาเดบีด้วยจอริยาด้วยตัวเอาเนี่ยนั่นเราอันยึดทวีเอร่าหาด้วยจอริยาสาวมีอาสวะเจียเอาเชียบยาเอร่านั่นเราอีอัดด้วยกันอัดด้วยมาขันลีกันเลวเวกาขันนักขันเลียเวกาขันนักขันเลวเวกาแทกขันเอาขันเลียเวกาแทกขันเอาขันตุนียาเนี่ยตุลุเลวเวกะหรืออภิญาโยจีตุยตุยัญโยจีอะไรตุยเฮาหนีหรืออปโอกันเนี่ยตุยละแต่กูรู้ว่าตุยเฮาหนีอะหรือนั่นลงอปโอกันเลวเวกะอปโอกันหูยาวเลวเวกะอปโอกันนี่บีโรเลวเวกะอักขังหูเส้นเลวเวกะอักขังนี่บีโรมาดีตุยเฮาหนีหูสูสีหูปุสูสียาวเด็กข้าจารมาสูเย่เอกลีรีเดียมาหรือลีเอกลีรีหูตุยนี่เลยเรียกปัทธาเราว่าตัวนี้กูเรียกตัวห้องเทลอะไรก็วันเดอออกไซกูอีกเลยเรียกปีอะไรอาชีพเด็กก็ออกซิเจนเด็กกูตัวนี้กูอายุยูบีโรสุขภาพลาบีโรฮาราตัวออกซิเจนบาร์เรตัวดีดีเลียบเอะบอกันเนวินลาเลียบเอะบอกันนิบรมาเลียบเอะออกหางอุศินนี่เลยโดอะไรเลียบเอะออกหางนิบรมาฮอริตัวโยมาจีดันตัวขณะกูดูคุลงูพยานาบิดอตุยริตัวเอาเนปูปีนาเอริเนียตุยลุจอรีอภิยากาตุยเบียนจอรีเอราขณะกูดูคุลงตุยมีตัวลานีบุงเนาะอภิยาเรียตุยห้องนี้อันนี้เรียตุยดิดีตุยดิสุราคาร์บอนไดออกซิเจนปาราตุยห้องสุราคาร์บอนไดออกไซด์ปาราเอราฮอรีตุยเรียตุยนิอุลิเรียเปียคลาสิเดียวายานิดาอะไรคลาสิเดียวลูอัดเดออกซิเจนปีตรุษียาห้องคาร์บอนไดออกไซด์ยูอะไรลูเรขนากูเรมาเซนเซมมาเปียมียามันนาตุยมียาเลปันนิดาเลปันในเอานัลลุงันเงียบียาระตุยมียาปูบินิดากาตุยจอรีอะไรตุยมียาตุยลุจอรีอันนี้ดีกาตุยลุจออภิญาริกาตุยเปลี่ยนจอขณะกูดูคุลงาต้องมีดาตุยห้องนี้อ่ะเอรีนั่นลงสิวเปลี่ยนละนั่นลงเนี่ยนิบรมาตุยริยาเด็กขาสกุตัวสกุออกซิเจนยูยูบรมานั่นลงเปลี่ยนละเอราตุยจอยีเนาะเอรีตุยจอยีอ่ะลูเรลูเด็ด
ไปเดี๋ยวว่าอัลลอฮ์อัตัดทันเนี่ยทับไปแล้วเลิกไปอ่ะพระองค์สอดว่าแต่มันนี่กูจริงคนนั้นเสียจงไหลกาไหลจงไหลกาไหลเลิกเนี่ยแหละปิศาจขันในบุด้วยฮอลูเด้เนาะอัตัดไหลอัตัดไหลตีเศร้าทายาดาเด้ดาตุยโจเยตีเศร้าบุ๋มปิโรมาเอริตุยโจเด้กาสีเด้เด้เนาะแต่บ่าวอัลดาลีเรียกลาสีลีเนาะตุยโจตะคูดีตะคูดีเยอัลลอฮ์อะไรมาตุกลาสีเนี่ยตู่เนี่ยอลุติหลุดอ่ะเนาะตีสอบกงกูอ่ะไอ้หลูปี้ส่งโหลเดี๋ยวทีเอาขณะกูอ่ะอัตเสร็จนี่ล่ะเออตัวนี้อุลิยาออกซิเจนนี่ไปพี่เรามากลาซิเดียคาร์บอนไดออกไซด์นี่อุตัวนี้อุลิยายูยูพี่เรามาเปลี่ยนละเออตัวห้องนี้อะเออเปลี่ยนบีคานากัวลาลาพี่เราณลงเนี่ยวินเออณลงเนี่ยเอริเจนเนี่ยมาเนาะอลูนีราเออเอริณลงเนี่ยเนาะตัวดีใจไม่หูตู้อพอไอ้เนี่ยสุดท้ายละนั่นลงเนี่ยไอ้เทมาเลยเว้ยเด้อไอ้ใจใจสิเออดีลุลุกท่าลุแต่มันนี่กูไอ้จริงคนนั้นเสียจงไหลกาไหลลงนี่รอป้อมมันป้อมตัวร่าเปียตัวร่าอยู่กาเวร่าไอ้ไอ้เทียไอ้ใจรีเนี่ยเนาะตู้เย่ใจตัวเรนี่บอกจะนั่นรู้ดัชชีโชดีมีอาเสด้วยโชดีรีเนี่ยลุกท่าลุนั่นลงด้วยโชดีรีเนี่ยฮอร์ไอ้ใจไอ้ไอ้ใจยีดิเจ้าณลุงเนี่ยตะละอลุลุนี่ไปเมลูจาจาคันไหนนะใจยีดิเนี่ยแท้ไปท่าละเออไอ้นี่เนี่ยณลุงกูไรงะหอรีตุยอคันอคันนะคันเลวยาเวเลวเวเวคันนะคันเลยาเวกะคันนะคันเลวเวเวเลยาเวอัตถะคันอောက်คันเลวเวเวอัตถะคันอောက်คันเอราตุขันเนี่ยตุกิสะอะลุติเลุณีราไอ้นี่มาจาริยะตะกาลีนี่เนี่ยไอ้นี่ตะกาลีนี่อ่ะดีตะล้ําเมอบัวอောက်ดาสินเนี่ยอောက်กอบอเปียนไม่แตกเอาตัวไปไปดาเออตัวห้องนี่อ่ะอสุภะกูตัวตัวสิทธิ์นี่ก็ขันธ์กูตัวไอ้นี่อะลุติเนี่ยหอดิณลงอ่ะลุบไปนี่ดาเราตัวดีดีขณะกูเรียกออกซิเจนนี่ปุ๊บเราเอริฮะขันลีกันจะลงเนาะไม่ยามันนาลุลุนนะเราอภิญญาเมียร่านั่นลงเนี่ยเอลูเวเมียร่างคูเนี่ยเออณลงก็ตุยดิညှစ်ထုတ်လိုက်တိုင်းตุยโจလေးတွေอ่ะအဲ့လိုပဲကာကာသွားရတယ်အဲ့ဒီตุยတွေอ่ะတခါတဲ့နှလုံးကလေးဆင်းလာဟောရလက်မောင်းလက်ဖြန်းဟောလက်ဖွားလက်ဖွားကနေပြီးတော့လက်ချောင်းလေးတွေထိတ်ထီအောင်ตุยတွေอ่ะစီဆင်းလာတာတဲ့အဲ့တော့အဆုပ်အကြောင်းเนาะအဆုပ်အကြောင်းပြောပါဦးမယ်အဲ့တော့ခန္ဓာကိုယ်ကအဲ့လိုအလေးတွေမှအလုပ်တွေလို့အလုပ်လုပ်တိုင်းနဲ့အောက်ဆီဂျင်တွေအများကြီးလိုတယ်အများကြီးလိုတော့လေတွေကအများကြီးရှူရတယ်အဲ့လိုပဲပြေးတယ်ဆိုရင်ကြွက်သားတွေအလုပ်လုပ်အလုပ်လုပ်တိုင်းအောက်ဆီဂျင်တွေအများကြီးလိုတယ်လိုတော့ဟောဒီအောက်ဆီဂျင်တွေကိုတဲ့ဒါကလေတွေကရှိတာနိုက်ထရိုဂျင်က5လေးစအောက်ဆီဂျင်က1စနော်အဲ့ဒါဟာဟောဒီနှာခေါင်းတွေကနေပြီးတော့အဆုတ်ထဲရောက်အောင်လေဒီဝင်သွားတယ်ထွက်သွားတယ်เนาะဟောရာဟာတောင်းလိုက်မြင်တယ်ဒါရှာဒါအာကောင်ဒါနှခေါင်းအဲ့ဒီနှခေါင်းပေါက်ကြီးရလေရဝင်ပြီးတော့အဆုတ်แท้ดีအောင်စိတ်ရှင်းသွားတာအဲ့တော့အဲ့ဒါကလေပြွန်အပေါက်ထိတ်လေးเนาะအဲ့ဒီမှာထူးကြတဲ့ချက်ကဒါကအစာရေစာတွေသွားတယ်ပြွန်
ถ้าก็เลี้ยบยนต์ถ้าพี่แม่ดีมาประจำมาดูอันนั้นคู่ตรงกันคู่เรียบเช่นเนี่ยเออเลี้ยวเวนานี่ตัวใหญ่เนี่ยฮอริเดกาอยู่กันเลยสุขวิกัสตัวดาลีลาปิลาปิมาสานเนจีรูกาเลี้ยบยนต์เนกูมาเวน่าตบ่าวอาจารย์ดีสาวดาราเออเลี้ยตัวตัวบ่าวเนี่ยตัวเออตัวไปไล่ดอกอาสาก็ตุสาบยนเนหุเซเนเลียลีวยนเนหุเซเนเอราฮาลีบยนีมูลากะตะคูนาวิโรมาเลเวอสุเลบยาเวอสุเวโกคွဲตัวเรเออสุจีตะคูลุงโกเพี้ยนปิรอเอ็กซเรย์ตะปงเนย้ายทาราအဲ့တော့အဲ့ဒီလေးပြုံးအမကြီးကနေပြီးတော့လေးပြုံးအသေးလေးတွေရောက်အောင်နဲ့ဖြာပြီးတော့တွားရတယ်တဲ့เนาะလေးပြုံးအသေးလေးတွေရဲ့ထိတ်မှမှလေးအိတ်ကလေးတွေတဲ့အဲ့တော့အဲ့ဒီအဆုတ်ကလေးဝင်အောင်လေးထွက်အောင်လုပ်ပေးတယ်ဝင်လာတဲ့လေတွေပါတဲ့အောက်ဆီဂျင်ကိုတဲ့ဟောဒီလေအိတ်ကလေးတွေကသွေးကြောလေးတွေတဲ့ကိုအောက်ဆီဂျင်ပေးတယ်သွေးနီကူလေးတွေကအောက်ဆီဂျင်တည်ယူသွားတယ်အဲ့ဒါဟာအဲ့ဒီအဆုတ်ကြီးတည်ဆောက်ထားဖို့အဲ့ဒီဖျားနေတာလေးတွေကသွေးလေပြွန်လေးတွေသူ့ရဲ့ထိတ်မှကလေအိတ်ကလေးတွေအဲ့တော့အဲ့ဒါကိုတဲ့အကျဲချဲပြမယ်တဲ့အပိုင်းလေးတစ်ပိုင်းမှာအဲ့ဒီမှာသွေးမြင်ကြောလေးနေနဲ့သွေးလေးအိတ်ကလေးတွေအဲ့ဒီမှာလေးအိတ်ကလေးတွေကတဲ့ဘေးကသွေးမြင်ကြောလေးတွေပတ်ထားပတ်ထားပြီးတော့အဲ့ဒီသွေးမြင်ကြောလေးတွေထဲမှာပါတဲ့သွေးနီကူလေးတွေကလေးအိတ်ထဲကအောက်ဆီဂျင်ကိုသူတို့ကဆုပ်ယူအဲ့ဒါသွေးဥဟိုလေလေအိတ်ကလေးလေအိတ်ကလေးတွေဝင်လာတာနိုက်ထရိုဂျင်နဲ့အောက်ဆီဂျင်နှမျိုးအဲ့ဒီဝင်လာတဲ့ဟာကိုဘေးကပတ်နေတဲ့သွေးကြောလေးတွေကနော်သွေးနီကူလေးတွေကကာဗွန်ဒိုင်အောက်ဆိုက်တဲလာပြီးတော့အိတ်ထဲလေအိတ်ထဲပေးအောက်ဆီဂျင်ယူလာသွေးနီဥလေးတွေကိုပေးအဲ့တော့သွေးကြောလေးတွေကပတ်နေတာအဲ့မှာလေကအောက်ဆီဂျင်ယူလာပြီးတော့ဟောဒီသွေးနီဥလေးတွေကိုအောက်ဆီဂျင်ပေးလိုက်ပြီးတော့လေတွေကပါတယ်အဲသွေးတွေကပါတယ်ကာဗွန်ဒိုင်အောက်ဆိုက်တွေအိတ်ထဲပြန်ပေးပြီးတော့အိတ်ထဲကနေပြီးတော့မှအပြင်ကိုထွက်လေအဖြစ်နဲ့ထုတ်ပြီးတော့အညစ်အကြေးတွေတန့်စင်အောင်လုပ်ပေးအဲ့ဒါဟာတဲ့သွေးနဲ့လေနဲ့နော်ခန္ဓာကိုယ်ရဲ့ကိစ္စကိုစဉ်ဆက်မပြမယမနာဆောင်ရွက်နေဖို့တဲ့ကာဗွန်ဒိုင်အောက်ဆိုက်နဲ့အောက်ဆီဂျင်နှမျိုးအောက်ဆီဂျင်ကလိုအပ်တဲ့အာကာဗွန်ဒိုင်အောက်ဆိုက်ကအညစ်အကြေးအဲ့တော့အခုဟာကထပ်ပြီးတော့ခொနည်းပြောတဲ့သွေးဟောင်းနေပြန်နှံ့ဘုံသွေးသစ်တွေပြန်နှံ့ဘုံအဲ့ဒီမှာလှည့်ပပြီးတော့အလုလုဘုံThank you.
ดานั่นลงเรียตุเยลงงานได้ตัวรีโอเรทงได้ดังออกซิเจนปาร์เรตัวรีอ่ะเนาะสุขานิบิโรลาเอริอปอบยงานิบิโรอปอกังอุปีอปอกังออกขันยาวออกขันนิบิโรทวลาบิโรขณะกุตคูลงอะไรตัวนี้อุเรียเนาะอกุปโยเรไม่เบาชาวต้องโยโดตัวโยเรกูสิ่งเสมเปียตุรุสิสิ่งตัวลาบิโรขณะกุลูอัจเจออกซิเจนดับปีโอซาดับปีเอริยาคาร์บอนไดออกไซด์ดาฮาวนี่ยาเรตุวิริยาเปียนลาอะไรนั่นลงเย่เลยยาเวอปโอกันเนวินลาเวลาบิโรมาออกขันเนวุสินออกขันเนียนิบิโรมาอสุสีอุตัวอสุสียาองปูบิโรคาร์บอนไดออกไซด์เดียวเลยอิทธิพิเกเอริยาออกซิเจนติดเดียวยูลาเกเอ้ยยาลาโรเรคาดีเทเทียดีอุดเนี่ยสุนั่นลงเนี่ยเปียงเวนเอริลูเรดีขณะกูว่าขณะกูอิลูอัจเจตุยเนี่ยลีเนี่ยปุดเวปิโรสังเวดาวาเรเอราเตชูเรตบาวะเนาะเอราเอริลูปีไลคงไลเลือดเลือดเย็นลีกูมีอาจิชูยาเรเอริลูมีอาจิชูนายเอาเนี่ยสุกี้อะไรปูกาปีอะไรลูชูเรอเจียงมองอะไรปูมีอาญาเรเนาะตบาวัดยาเรเอรอดาตีสินี่เรยิงกองนี่มีองค์ที่ตัวกาไลจงไลกาไลจงไลเรียยิงวันชาตาบยาจีอาอุเซนไลอปอเตไลเอริลูเรสินเซมเปียลุลุนีราเนาะเอราฮาตมันเนมาอจิงเนเซกาไลจงไลกาไลจงไลยังเอานี้ลุลุนีรายังปะเนาะเอ็งนี้เอราดาวไลจีโรดานายุดีนาวดากาไดอะฟรามียาออกซินไลเทเดไลเนาะเอราอลุลุนี่ล่ะเอราเอ็กซ์รีเนี่ยดีลีวินลีด้วยลุนี่ล่ะกูเอรีลีรีเอซีเซมงูปะวะเอราไดอะฟรามียาซินไลเทไลซินไลเทไลเอราฮาเรฮอรานายุนายุจาริยจวดลาจวดตาเรมาเมียวทาเรดัจโยดัจโยริยาลยาสิดาอายารจวดตาริยจิงไลกาไลเอระองนกะ respiratory control center ลูกคนเรอเตชูมุกุอุชูบีเนี่ยพุทธานะลยาสิอากะหอยดัจโยลีรินเนี่ยลุบีจิมจิมีมีมีเลยไหมลยาสิอาริลลาลิเออเลียสิดาอาริยาโรนายุอินียกาที่ไดอะฟรามียาตาบยาเยออกซินเออเอริมาดีอัตชูเรนุมีอองนี่อองอะเอริวินลาเรคาร์บอนไดออกไซด์อเนอเมียบอมาตีเยคาร์บอนไดออกไซด์มีลายเมียนๆชิวเมียนๆทกลีแมๆอยู่ลีแมๆทุบไอ้นี่อลุโกคาร์บอนไดออกไซด์กะดิโพธานาจีโกส่งย่อยไปนะไม่ไปนะเออวนละได้ลีเนี่ยมาปาละได้อหมုံนี่อมวาริเออเอาณคองเนี่ยมาชื่อเดดิอเมอูเรนลีดิอหมုံซาเบนจีลีรู้เว้ยตัวอูเรนลีดาลีวิญญีเอทึกเอราลีเรียวินตัวไลทั่วลาไลวินไลทั่วไลเอราอริอุรินลีเรียอเมนลีเรียจะเป็นลีเรียรู้เว้ยเอริลีบิยมบีมาป่าวนี่ละตุรุกะวินลาเรียเทียปาเรดีออราอมงมวาลีเอริอมงอมวาลีเรียมลูอัดเดฮามลูอัดเดฮาโกเอริลีบิยมมาชีเรียมวยลีเรียลีตัวเปลี่ยนไปแล้วอภิเษกกูถั่วตัวอ๋อง
เรปีละฮอร์กอมูมัวลีแต่ก็บิวเรนลีดีทวินจีทวินจีลีดีลูกเวตัวอ่ะมีแรงสุขยาบิโรอมูมัวลีดีกูอภิญญูยาวองทั่วไปนี่ละเอร่าลีดันเซียงลูกลูกบิดาบอกพี่โอระเออเอรีลีดีจะเป็นยี่อุลินลีริยาดีมุยลีริยาเนาะลีอุเรมันลีบิอนมาเป่ามีระเอมีบีบาพีบีสุโรตุรุอะกางงลุ่มลุ่มนายมูกางงลุ่มลุ่มนายโนดีมุงลีริยามาถ้วยผมมาถ้วยได้บาเลวารุลีบิอนี่อะอัดเนมาถูกเอเอรีลูชาวสูดีอุเรนลูนาซีชีไอ้ลูกสุยเนี่ยช่างสุดเลยขาเลยฮอริลีเป่ากลีอะจีนตัวเนาะจีนตัวเลยขาจะรออัตวิญญ์มุกทุกไรเดียร์ลีอาก้าซาลีเซลเอาจีนตัวเอร่าฮะช่างสุระยูยูลีเดียเวนิวัตนาอยู่กิโลเมตรนั่นเซนนุ่งเราเวนิทวนิราช่างสุไลเย่ตนาอยู่กิโลเมตรสี่อันนุ่งเราเนี่ยเวลาที่ทวายได้อาศัยลีเดียเราพิณเนลีเดียอภิญญาวะเอลูเซลิตาบริขาสีจีเดียฮอริเดวินตัวละอาศุทเทวินตัวละเวทตัวบิโรเอริสุทเทียนิบิโรสีจีอภิญมาถวายพุ่งมาถวายเพื่อนเอริเลอิกลีเดียกันนี่ละเอร์ฮอริเลียอาศุกัดพิบิริพิบิริสีจีเดียกันนี่เนาะฮอริเลียเอ็กซ์รีดับปุ่งเนมาทิ้งชาลาเอร์อาศุกัดพิสีลาอสุโยกะผิดเอริอสุโยกะผิดเด็กไอ้สามาเดี๋ยวฮัลโหลมีเจ้ามีด้วยเรียนตุยาเดลุรีมีเอามาเจ้ามีด้วยเรียนตุยาโรเจ้ามีด้วยมูนียาอสุเทียวโรอสุโยกะผิดเดี๋ยวฮอร่าอสุโยกะผิดนี่เดลุยเออสุมาเอริอมูนีไอ้เทมากันนี่ละเราอยู่ๆเชียงมาตะไปบ่อลิตรีตะลิดา500ลောက်เอราอยู่ๆลีวินนี่ล่ะอเยจี้วีปี้ยามะคงยามะสุยิงลีอ่ะแมะๆลูวีแมะๆลูยิงแมะๆชูแมะๆชูเอราเอริมาลีชูเดนุ้งอ่ะอเจิงแลไม่ยาล่ะเดปะมาณาแลไม่ยาล่ะเดปี้ไล่ยาลูเอราเอราฮาตะบาวะอไตขณะกูอ่ะลุบไปถ่าราเออเลี้ยบมาจี้อะรอจี้จี้ตลอดตะพี้พี้ตะพี้พี้ปิ่นลีริยะตี้ตัวล่ะตะบินญีเนี่ยตี้เนี่ยปิ่นลีริผิดตัวล่ะเออติไกลีริผยาพี่รอตั้วดลุเวเลี้ยบลีริยะเลยผยาพี่รอตั้วล่ะไอ้ไถ่จารมะไอ้กลีริเออได้ไอ้กลีดิเนาะไอ้เลไอ้กลีดิอ่ะအဆုံးနှစ်ခုမှာတန်ပေါင်း300ကျော်တဲ့ပြန့်နှံ့နေတာအဲ့ဒီလေးတွေကဝင်လိုက်ထွက်လိုက်သွေးတွေကဟောရီကသွေးကြောတွေကပတ်ထားသွေးကြောတွေပါတယ်သွေးနီဥတွေကလေတွေကပါတယ်အောက်ဆီဂျင်ကိုယူတခါသွေးကတဲလာခဲ့တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုဒီလေးအိတ်ထဲပြန်ပေးအဲ့ဒါတွေကအဟုတ်အလုံးလုံးနေတော့ဟောလို့ကိုလုံနေရတာအဲ့လိုမယမနာကျုံလိုက်ကားလိုက်ကျုံလိုက်ကားလိုက်သူရသူဟာသူပေးတဲ့နာပေးယူတဲ့နာယူလေရလည်းပေးတဲ့နာပေးယူတဲ့နာယူအဲ့ဒါသဘာဝအလုံးဒါခန္ဓာကိုယ်ရဲ့အလုံးနော်အဲ့တော့ယူပဲခန္ဓာကြီးတစ်ခုရှင်ရရှင်ကြောင်းအတွေ့အဆုတ်ရောနှလုံးရောဝိုင်းပြီးတော့မယမနာဆောင်ရွက်နေတာသဘာဝအဲ့ဒီတဘာဝတွေဟာဒီလိုမျက်စိနဲ့မြင်ရတော့ဒီအယုတ်တွေဟာဘယ်မှာရှိတဲ့တဘာဝတွေတုံးမိမိခန္ဓာကိုယ်မှာရှိနေတဲ့အဆုတ်ဤတဘာဝနှလုံးဤတဘာဝသူတို့ဟာရက်တယ်လို့ရှိဘူးနားတယ်လို့လည်းမရှိဘူးအမြဲတမ်းမလုပ်နေတာတုံးသွေးလှည့်ပတ်အောင်လုပ်ရတယ်လေဝင်အောင်လေထွက်အောင်လုပ်ရတယ်အ
อดีตดุยเนี่ยลีเนี่ยมังการสวัสดิ์ปานีลูศิลเลศิเนจามาเลจามาเรเอาก็ล่ะศิลูจามาลูบัวกิสากูส่องย้วยနိုင်နေไอ้တော့လူကကိုကိုယ်တိုင်ส่องย้วยနေတဲ့အမှုကိစ္စလောက်သာသိတာယူဘက်ခန္ဓာအဟုတ်တကယ်ရှင်းအောင်ส่องย้วยပြီးနေရတဲ့ကိစ္စအဝဝကိုတော့မသိဘူးတဲ့ဟုတ်ကလားအဲ့ဒီတဘာဝတွေကအလွန်ခက်ခဲတယ်ဒါတွေနားလည်အောင်အခုလိုဗီဒီယိုပြမှမျက်စိနဲ့တကယ်မြင်ရမှဟောဒီအဆုပ်ဤအလုံးလုံးပုံနှလုံးအလုံးလုံးပုံတွေကိုတိရာတဲ့ဟုတ်ကလားအဲ့ဒီမှာအဓိကအားဖြင့်ပြောရမယ့်အချက်ကဘာလို့တိရလားဟောဒီအဆုပ်ကလေးကကျုံလိုက်ကားလိုက်ကျုံလိုက်ကားလိုက်လုံနေလို့လေလေးရပါဖြစ်တော့ဝင်လိုက်ထွက်လိုက်အဲ့ဒီအချက်ကိုသိချာစဉ်းစားကလေးပေါက်စားလေးမွေးမွေးချင်းသူဘာလုပ်တော့လေရှူးနေတယ်အဲ့ဒီလေရှူးနေတဲ့ကလေးလေးဟာသူလေရှူးမှန်းတိလားမတည်ဘူးဒါပေမဲ့လို့သူ့ခန္ဓာကိုယ်ကဘာလုပ်နေရောလေဝင်လေရွက်ဖြစ်အောင်လုပ်နေတယ်ကိုယ်ကိုယ်တိုင်အိတ်နေတယ်လေရှူတာလေထုတ်တာကိုယ်ကိုယ်တိုင်သိလားဒါပေမဲ့လို့ဘာလုပ်နေရောရှူထုတ်ရှူသွင်းလုပ်နေရတယ်အဲ့ဒါဘာပြောတာရောခန္ဓာကိုယ်ဒီလေဝင်လေရွက်ကိစ္စကိုသူ့ဟာသူဆောင်ရွက်နေရတယ်ဟုတ်ကလားအဲ့ဒါဘာလဲရှင်ရေးအတွက်ခန္ဓာကိုယ်ကသူကိစ္စကိုသူဆောင်ရွက်နေတာအဲ့ဒီဆောင်ရွက်နေတဲ့တဘာဝကိုသိရမယ်ဟုတ်ကဲ့လားနှာခေါင်းပိတ်ထားရင်ပိတ်ကြာကြာပိတ်လို့ရလားဘာဖြစ်လို့ခန္ဓာကိုယ်ကလေလိုအပ်နေလို့အဲ့တော့အတင်းဘာလုပ်တာရောရှူသွင်းခိုင်းနေဟုတ်ကဲ့လားဒါဘသူရဲ့တဘာဝရောခန္ဓာကိုယ်ရဲ့တဘာဝအဲ့ဒီမှဘာကိုပြောချင်တာရောသိလားအာနာပါနတတိကမ္မထံထိုင်လို့ဆိုလို့ရှိရင်ဘာလုပ်တော့ရှူသွင်းရှူထုတ်ရှူသွင်းရှူထုတ်ဆိုတဲ့စိတ်ကဘာလုပ်တာလဲလေဝင်အောင်ကြိုးစားနေတာလေထွက်အောင်ကြိုးစားနေအဲ့ဒါဘာမသိလို့တော့တဘာဝကသူဟာသူဝင်နေထွက်နေတဲ့သဘောကိုမသိလို့ကမ္မထံထိုင်မှဘာလုပ်တော့ရှူသွင်းရှူထုတ်လုပ်နေတာဟုတ်ကဲ့လားကမ္မထာထိုင်မှာရှူသွင်းရှူထုတ်လုပ်နေတော့အဲ့ဒီကမ္မထာမထိုင်တဲ့အခါကျရင်ရှူသွင်းရှူထုတ်မလုပ်ရင်သေမသွားဘူးလားအေးအခုမသေးတာဘာဖြစ်လို့လဲခန္ဓာကိုယ်ကသူ့ဟာသူရှူသွင်းရှူထုတ်အလုပ်ကိုလုပ်နေလို့ဟုတ်ကဲ့လားအဲ့ဒီမှာအဓိကအချက်ကဘာတယ်သိရလားကာယ ानु ပတနာတတိပဋ္ဌာန်ဆိုဒီမှာဒီကာယဤသဘာဝအလုပ်ကိုသိဖို့နားလည်ဖို့ဟုတ်ကဲ့လားကာယ ानु ပတနာဆိုတာဘာအတိဘုရုံကာယဤသဘာဝအလုတ်ကိုသိနာလေဘူးလေဝင်လေရွဲ့အလုတ်ကိုကာယကဘာလုပ်နေရလဲသူဟာသူဆောင်ရွက်နေတာဟုတ်ကဲ့လားအဲ့ဒီသူဟာသူဆောင်ရွက်နေတဲ့ဝင်လေထွက်လေလေးကိုအတ္တတပတ္တခေါ်တယ်ဟုတ်ကဲ့လားအတ္တတောပတ္တတောကာယသင်္ခါရောကာယသင်္ခါရဆိုရဲကာယကြီးရဲ့သင်္ခါရအလုတ်အဲ့ဒါဟာဘာတယ်ရောဝင်လေထွက်လေဝင်လေထွက်လေသည်ပါတယ်ခန္ဓာကာယသင်္ခါရကာယသင်္ခါရဆိုတဲ့အဓိပ္ပာယ်ပါတယ်ကာယကြီးသည်သူရှင်ရေးအတွက်သူဟာသူလုံနေတာအဲ့ဒါကိုဘယ်လိုခေါ်လဲကာယသင်္ခါရအဲ့ဒီကာယသင်္ခါရဘာနဲ့လုံနေတာတော့ဝင်လေထွက်လေနဲ့လုံနေတာအဲ့ဒါဟာဒီပုဂ္ဂိုလ်တ attva ငါကအဲ့ဒီအလုပ်ကိုလုံနိုင်လားအဲ့ဒီအချက်ကိုသေးသေးချာချာပိုင်ပိုင်ချာချာသိရမယ်ဝင်လေထွက်လေအလုတ်ကိုပုဂ္ဂိုလ်တ attva ငါကတာဝန်ကိုမယူနိုင်ဘူးမလုံနိုင်ဘူးမဟုတ်တာဝန်ကိုမယူနိုင်ဘူးဒီတာဝန်ကြီးကိုဘယ်သူယူထားတာတော့ယူပဲခန္ဓာကယူထားတာကာယကယူထားတာဘာအတွက်တော့ရှင်ရေးအဲ့ဒီတဘာဝအတိုင်းအဟုတ်လုံနေရတဲ့ရှင်ရေးကိုဘာလို့ရမှာတော့ရှုမှတ်ပွားများတဲ့အလုတ်ကိုဘာခေါ်တာတော့အနာပါနတတိသမာတ္တကမ္မထံကာယ ानु ပတနာတတိကမ္မထံအဲ့ဒီမှာကိုဟာကိုရှုသွင်းကိုဟာကိုရှုထုတ်အဲ့ဒါကိုပဲမှတ်တမ်းတင်နေရင်အဲ့ဒီအလုဟာကာယရဲ့အကြောင်းကိုဘာမှမသိဘူးကာယ ानु ပတနာဤအတိတ်ပဲကိုလည်းဘာမှမသိဘူးဟုတ်ကဲ့လားအဲ့ဒီမှာသေသေးချာချာနားလည်အောင်ပြောရမယ်အချက်ကဘာတယ်လို့သိရလားကာယသင်္ခါရဟုတ်ကဲ့လားကာယသင်္ခါရဆိုတာဘာလဲ
ยูปากายาจีตะคูลงาติงคาระสุเรชินยีอลุโกอหุลงเนยาราหอกกะละเอรี่ลงเนเรตบาวะบะดูมะไคลโลญาวตุหาตุลงเนยาราเอ้อบะโลลงเนยาราโดชินยีเอตเวซราอลนอะเยจีเรกัยซะยัดลุเมยะงาลุเมยะอะเมเอรันลงเนยาราหอกกะละရလုံးမရနားလုံးမရတဲ့အလုတ်ဟာတဲ့လွယ်သလားခက်သလားခက်တယ်ခက်ယုံနေမကောက်ဘာဖြစ်တော့ပင်မနေပင်မနာဟာဘာဖြစ်တော့ဆင်းရဲတယ်ဟုတ်ကလားဘာလို့ဆင်းရဲတာတော့ရမရလို့နားမရလို့ဘာလို့ရှင်အောင်လုံးနေရတဲ့အလုတ်ဟာရလို့မရဘူးနားလို့မရဘူးအဲ့ဒါကြောင့်မလို့ဘာဖြစ်တော့ဆင်းရဲတယ်အဲ့ဒီဆင်းရဲတဲ့ဟာကိုဘာခေါ်တော့ရှင်ยีအလုတ်အတွက်ဆင်းရဲနေတာအဲ့ဒါကိုဘာခေါ်တော့သင်္ခါရဒုက္ခသင်္ခါရဆိုပါတယ်ရှင်ยีအတွက်လုံနေရသောအလုတ်ဤဆင်းရဲမြင်မလားသင်္ခါရဒုက္ခသင်္ခါရဒုက္ခလို့ညွတ်နေပြီမဲ့အဲ့ဒီအတိတ်ပဲကိုဘယ်သူမှနားလဲအောင်မပြောနိုင်ဘူးမပြောနိုင်လို့လဲသင်္ခါရဒုက္ခကိုမသိဘူးသင်္ခါရဒုက္ခဆိုတာနာတာလည်းမဟုတ်ဘူးကျင်နာလည်းမဟုတ်ဘူးအောက်နာလည်းမဟုတ်ဘူးဝန်းနေတာလည်းမဟုတ်ဘူးကြည်ခွဲတာလည်းမဟုတ်ဘူးဘာမှခံစားမှုမပါဘူးသို့တော်သူဟာသူဘာလုပ်နေရတာတော့လုံနေရတာဘာလုပ်လုပ်တာတော့အေးရှင်ရေးတဲ့အရေးကြီးတာရှိသေးလားအဲ့ဒီအလုတ်ကြီးကဘာဖြစ်တော့ရလို့မရဘူးနားလို့မရဘူးရလို့မရနားလို့မရတော့အတိတ်ပဲကဘာပြောတာတော့ဆင်းရဲတယ်ရှင်အောင်လုပ်နေရတဲ့အလုတ်ဒီအလွန်တာဝန်ကြီးတဲ့ဆင်းရဲတယ်အဲ့ဒီအတိတ်ပဲကိုပါဠိလိုပဲလို့ခေါ်တယ်။သင်္ခါရဒုက္ခအဲ့ဒီဒုက္ခကိုသေသေးချာချာနာခြင်းကျင်ခြင်းစိတ်ဆင်းရဲခြင်းတို့နဲ့ရှင်းကြည့်တူလား။နာခြင်းကျင်ခြင်းအောက်နာကြိုက်တာကောင်းခဲတာသွားတကြိုက်တာစေတောက်ရင်ပျောက်တယ်။စိတ်ညစ်တာဝန်းနေတာဟာချိန်တန်တော့ပျောက်တယ်။ဟောဒီရှင်ရေးလုံနေရတဲ့ဝင်လေထွက်လေကဘယ်အခါမှရက်လို့မရဘူး။အဲ့ဒီဟာကိုဘာပြောနေတာလဲ။သင်္ခါရဒုက္ခသင်္ခါရဒုက္ခဆိုဘာဒုက္ခတော့ရှင်အောင်လုပ်နေရတဲ့ဒုက္ခသူကနာတယ်လို့လည်းမပြောဘူးကျင်တယ်လည်းမပြောဘူးသူကိစ္စသူပဲလုပ်နေတာဘသူကမှသိတာတော့ဉာဏ်ပညာရှိသောဝိပဿနာဉာဏ်နှင့်ထိုးတွင်းစဉ်းကျင်တတ်တဲ့လူမှရှင်အောင်လုပ်နေရသောဒုက္ခဘယ်လောက်ကြီးတယ်ဆိုတာသိတာအဲ့ဒီဒုက္ခကိုနားလည်မှဒုက္ခဤအတိတ်ဝေကိုပြည့်ပြည့်စုံစုံသဘောပေါက်တာဘာဒုက္ခခေါ်လဲသင်္ခါရဒုက္ခဘာအတွက်လုံနေရတာလဲအဲ့ဒီလုံနေရတဲ့ဒုက္ခဟာခဏတစ်ဖြုတ်ရှိတာလားအမြဲရှိတာလားအေးသင်္ခါရဒုက္ခဟာအမြဲရှိတယ်အမြဲနှိပ်စက်နေတယ်အဲ့ဒီအတိတ်ဘယ်ကိုမြင်မှဘဝဤအတိတ်ဘယ်ကိုသိတယ်အဲ့တော့အာနာပါနပတိကမ္မထံကိုရှုမှတ်တဲ့ယောဂီသည်ဒီသဘာဝဒုက္ခကိုနားလည်သည့်တိုင်အောင်ဟုတ်ကဲ့လားအတင်းရှူထုတ်အရှင်းရှူသွင်းနေလို့ရှိရင်ဘရောမတဘာဝလေးကိုမသိဘူးဟုတ်ကဲ့လားတဘာဝလေးလေးကသူ့ဟာသူပါလုံတာတော့ဝင်နေတယ်ထွက်နေတယ်သွင်းစရာလည်းမလိုဘူးထုတ်စရာလည်းမလိုဘူးအဲ့ဒီထိအောင်ဘာလို့အောင်မှာတော့သဘောပေါက်တော်မှရှုမှတ်တဲ့ယောဂီဟာအာထုံနေတဲ့အာထုံမှုကိုဘာလို့ရမှာတော့ရှင်းအာမထုတ်ဖဲနဲ့သူဟာသူပါလို့တော့ဝင်တာကိုလည်းသိတယ်ထွက်တာကိုလည်းသိတယ်အဲ့ဒီမှာကိစ္စကစိတ်နဲ့ကိုယ်နဲ့နှစ်ခုဟုတ်ကဲ့လားစိတ်ဟာအာထုတ်ပြီးဆိုမှလေဝင်အောင်လုပ်ရတာအလုပ်တစ်ခုမှတ်ရတာအလုပ်တစ်ခုဆိုရင်အလုပ်ပဲနှစ်ခုတော့နှစ်ခုအဲ့ဒီမှာသဘာဝအကြောင်းကိုနားလည်လာတော့ဝင်အောင်မကြိုးစားတော့ဘူးမကြိုးစားတော့ဘာဖြစ်လို့သူဟာလေးနဲ့သူဝင်မယ်သူဟာလေးနဲ့သူထွက်မယ်ထွက်တော့စိတ်ကကိစ္စနှစ်ခုကဘာလောက်သွားလဲတစ်ခုရော့သွားတယ်ဘာကိစ္စပဲကြံနော်မှတ်တဲ့ကိစ္စပဲရုပ်ဟုတ်ကဲ့အဲ့တော့စိတ်ကအလုံးနှစ်ခုတည်းကတစ်ခုပဲလောက်ရတယ်ဆိုစိတ်ကဘာဖြစ်တော့ပေါ်ပါသွားတယ်ဟုတ်ကဲ့အဲ့ဒီလိုပဲခန္ဓာကိုယ်ကသူဟာသူရှူနေတဲ့ဟာကိုစိတ်ကခိုင်းလို့ရှူရတော့သူကလည်းဘာဖြစ်နေလို့မပင်မနေတယ်စိတ်ကမခိုင်းတော့ဘူးဆိုတာနဲ့တပြိုင်နဲ့သူ့တဘာဝလေးနဲ့သူမလုံနေတော့ဝင်လိုက်ထွက်လိုက်သူ့အလုပ်သူလုပ်တော့ဘာဖြစ်သွားတော့ပေါ်ပါသွားတယ်ဟုတ်ကဲ့လားအဲ့ဒီလိုပေါ်ပါတဲ့သဘောလေးကိုပါဠိလိုလခုတာတယ်ဟုတ်ကဲ့လား
สิภะกะปวาระหุสิตัตตะละหุฏาขณะกุเวกะปวาระหุกายัตตะละหุฏาဟုတ်ကဲ့လားละหุฏาဆိုတာဘာလို့တာတော့ပေါ်ပါသွားတယ်ဗျာအဲ့ဒါပထမအဆင့်ဟုတ်ကဲ့လားအဲ့လိုပေါ်ပါသွားတော့သဘာဝလေးလေးသူ့ဟာသူဝင်နေတာတဲ့တတိနဲ့မှားနေပေါ်ပါတဲ့အလုတ်ကလေးကဘာဖြစ်လာတော့နဲ့မုဒုတာတဲ့ဘာလို့လဲသိမ်မွေးလာလေလေးကဘာဖြစ်တော့သိမ်သိမ်မွေးမွေးလေးဝင်လိုက်သိမ်သိမ်မွေးမွေးလေးထွက်လိုက်အဲ့တော့အဲ့ဒီဟာကာယမုဒုတာစိတ်ကလေးကလည်းဘာဖြစ်တော့အမှတ်ကလေးတက်တဲ့ကလေးနေတော့စိတ်ကလေးကလည်းနူးညံ့လာစိတ်တတမုဒုတာဟုတ်ကဲ့အဲ့ဒါတဆင်ပြီးတဆင်ရှုမှတ်တော်ယောဂီနားလေသဘောပေါက်မှုဘာဖြစ်လာတာလို့တဆင်ပြီးတဆင်တက်လာတာဟုတ်ကဲ့အဲ့ဒီလိုတက်လာတော့ကမ္မထာအာထုတ်တယ်ဆိုတာဒီလိုပါလားလို့ဘာဖြစ်တုံးကမ္မထာအာထုတ်ခြင်းဤသဘောကိုပေါက်ရောက်နားလဲတယ်ဟုတ်ကဲ့လားဘယ်ကြမ်းမှနားလဲတာတော့လဟုတာမုဒုတာတွေပေါ်လာလို့အဟုတ်လဟုတာနဲ့မုဒုတာကိုခံစားရတော့ယောဂီကမှအဲ့ဒီအလုတ်သဘောကိုနားလဲတာဟုတ်ကဲ့လားအလုတ်သဘောနားလဲတာကိုကံမြညတာအလုတ်သဘောနားလဲတာဘာခေါ်လဲကံညတာတဲ့အဲ့ဒီအလုတ်သဘောနားလဲတော့ဘာဖြစ်တော့ဒီတိုင်းလေးဟုတ်ကဲ့လားယုတ်နဲ့နာနဲ့သူ့အလုတ်နဲ့သူယုတ်ကဝင်ရထွက်ဝင်အောင်ထွက်အောင်လုပ်တယ်နာကဘာလုပ်တာတော့ဝင်တာထွက်တာကိုတိအောင်မှတ်တယ်အဲ့ဒီလိုလုံးနေတော့အလုတ်သဘောကိုပေါက်လာလို့တတိအဝရိယအားနဲ့မှတ်ပါများလာတော့တဲ့အလေးအကျင့်ရမှတ်ပါများတော့ဘာဖြစ်တော့အဲ့အဲ့ဒါကိုပါကုန်ညတာပါခေါ်ရဲအဲအဲ့လိုအလေးကျင့်လေးရလို့ပါကုန်ညတာဖြစ်တော့တဲ့ဒီရှုမှတ်နေတဲ့ယောဂီဟာယုတ်ဤလုပ်ငန်းလေးနဲ့နာဤလုပ်ငန်းလေးနှစ်ခုဖြောင်းမြောင်းတဏ္ဏလေးတွားနေဟုတ်ကဲ့လားဘယ်လမ်းပေါ်မှာလဲဒီရှုမှတ်တဲ့အာနာပါနကမ္မထံလမ်းပေါ်မှာဖြောင်းမြောင်းမှန်မှန်လေးသွားနေတဲ့အဲ့ဒီအခြေအနေကိုဥစုကတာဟုတ်ကဲ့လားအေးအဲ့ဓာရီဟာတဲ့အခြေခံဖြစ်သောတဘာဝတို့ဤအလုတ်ကိုကြိုတင်၍ယောဂီကတင်ယူမထားရင်ဒီလိုဘလို့မှသဘောမပေါက်ဘူးဒီမုဒုဓာရီဒီဟိုနေ့နေပါဇက်ကသာရွတ်မယ်ဟုတ်တယ်ရဲ့မသိဘူးလဟုတာရဲ့သဘောမုဒုတာရဲ့သဘောပါကုညတ်ကမယတာပါကုညတ်တာဥဒုကတာဟုတ်ကဲ့လားအဲ့ဒါတွေဟာတဘာဝတရားတွေအလုံးလုံးမှသိတာအလုံးလုံးတယ်ဆိုတာမလုတ်ခင်ကလေးကဒီလုံမဲ့ယောဂီကိုဒီအကြောင်းအရာတွေဘာဖြစ်တော့ပညာပိုင်းဆိုင်ရာအဆုတ်အကြောင်းလေးအကြောင်းဝิญဉ္ဇဉ်အကြောင်းထွက်ခြင်းအကြောင်းယူပခန္ဓာသည်သူ့အလုတ်သူ့ရှင်ရေးကိုသူလုံနေတယ်ဆိုတဲ့အဓိပ္ပာယ်ကိုသိအောင်သင်ပေးပြီးမှအာနာပါနတတိကမ္မဋ္ဌာန်းဆိုတာကိုအားထုတ်လို့ရတယ်အဲ့လိုမှမသိရင်ဘာဖြစ်ရောငါရှုငါထုတ်ငါရှုငါထုတ်နဲ့ဘာလုပ်နေရတာရောကြိုးပမ်းနေရတာကြိုးပမ်းနေတော့ဘာဖြစ်ရောဒူဒူရှုရဲမှရေရှည်ရှုရဲမှပြင်းပြင်းရှုရဲမှတပါဝလေးရအဲ့ဒီလိုမဟုတ်ဘူးသူခိုင်းတာလူခိုင်းတာမဟုတ်ဘူးစိတ်ကခိုင်းတာမဟုတ်ဘူးသူဟာသူဘာလုံနေတာလုံနေတာသူဟာသူလုံမှဘာဖြစ်လာတာပေါ့ပေါ့ပါပါလေးနဲ့တိမ်တိမ်မူးမူးလေးဝင်းနေထွက်နေတာဟုတ်ကဲ့လားအဲ့တော့အဲ့ဒီအကြောင်းအရာများဟာတဲ့ဘာပြောနေတာလဲကမ္မထံတရားကိုပွားများအာထုတ်တဲ့အထဲမှာကာယ ानु ပတနာသတိပဋ္ဌာန်ကိုအာထုတ်သောယောဂီသည်ဒီအာနာပါနသတိကမ္မထံကိုအာထုတ်ရတယ်အနာပါနာတတိကမ္မဋ္ဌာန်းအာထုံမဲ့ယောဂီဟာဒီကုဋ္ဌာသားတွေနဲ့ဒီလေအလုလုနေပုံကြောင့်ဘာလို့ရတာရောကြိုတင်တင်ယူရတယ်အခုကိုယ့်ရဲ့အတွင်းမှာခန္ဓာကိုယ်ကြီးကိုဘာလုပ်နေတာရောရှုမှတ်ခိုင်းနေတာဘာတွေပါရောအတွင်းကုဋ္ဌာသားတွေအဲ့ဒီမှာအဆုတ်မပါဘူးလားနှလုံးမပါဘူးလားသွေးကြောတွေလေကြောတွေမပါဘူးလားသူတို့အလုလုနေတာတွေကိုသင်ပေးနေတာဘာအထောက်အကူပြုဖို့ရောအနာပါနတတိကမ္မထံကိုအာထုံမဲ့ယောဂီသည်ဒီပညာမြဲကိုကြိုတင်သင်ယူပြီးမှကာယ ानु ပတနာကိုအတိပဲရှိရှိရှုမှတ်နိုင်ပွားများနိုင်မယ်အဲ့ဒီလိုမှမလုပ်ရင်ကာယသင်္ခါရဆိုတဲ့သဘောလည်းမသိဘူး
กายติงคาราจังผิดละเดติงคาราทุกข์ก็เลยไม่ติดติงคาราทุกข์ก็มาไม่ติดรู้สิยินตัพพิติงคาราอนิจจาตัพพิติงคาราทุกข์โหลยุดนี่แหละปาลีเนี่ยอธิบายก็เลยไม่ติดบุตัพพิติงคาราทุกข์โหลสร้าอกุโหลยัดโหลไม่ยะนาโหลไม่ยะลงเนี่ยได้อลุโมโหลบาโหลပြောတာเนาะทุกข์ทุกข์ဟုတ်ကလားရှင်းအောင်လုပ်နေရတယ်ဒုက္ခအဟုတ်ဟုတ်ကလားเออไอ้တော့အခုဒီဟာတွေကိုတဲ့ကြည့်ပြီးပြီးတဲ့เนาะထိုက်တင်းတလောက်လဲမှတ်ပြီးပြီးတဲ့နှစ်ဖြန်အားစပြီးတော့နှစ်ရက်အာနာပါနသတိကမ္မထံကိုရှုမှတ်ပွားများတဲ့အလုပ်ကိုလုပ်မယ်အဲ့ဒီအလုပ်ကိုလုပ်မယ်ဆိုတော့ပုဂ္ဂိုလ်ဟာအခုလောက်နားလည်ဖို့အတွက်ဒီ9ရက်လုံးလုံးဘာတွေသင်လာတာတော့ကာယနှင့်ကာယမှာရှိနေသောကုဋ္ဌသားတို့ဤအကြောင်းအရာကိုရုပ်ပုံနဲ့လည်းရှုမှတ်ရတယ်ဗီဒီယိုနဲ့လည်းပဲကြည့်ရတယ်ဟုတ်ကဲ့အဲ့ဒါဟာဒီဗုဒ္ဓနိနံယုတ်လေးကျင်ရေးတရားအလုစခန်းဤအနှစ်သာရဟုတ်ကဲ့အဲ့ဒါမှမမသိရင်ကမ္မထံအလုဘာလုပ်တာလို့မသိဘူးအခုကိုအာထုတ်တော့ကမ္မထံအကြောင်းကိုကိုကိုယ်တိုင်ဘာဖြစ်တော့တိမနားလေမအဓိပ္ပာယ်ရှိရှိအားထုတ်နိုင်မယ်ဟုတ်ကဲ့လားအဲ့တော့အာလုံသောယောဂီများအခုလိုဟောဒီယူပက္ခဏာကြီးအကြောင်းယူပက္ခဏာအတွင်းမှာရှိနေကုဋ္ဌာသတို့အကြောင်းလေအကြောင်းသူအကြောင်းအဆုတ်အကြောင်းနှလုံးအကြောင်းမြဝါထင်းနေမြင်ရပြီသူတို့ဘယ်လိုအလုံးလုံးနေတယ်ဆိုလဲမြင်မနေ့ကအဲ့ဒီအဆုတ်ကြီးတွေထုတ်ပြတာလည်းမြင်ရပြီနှလုံးကြီးတွေလည်းထုတ်ပြပြီအခုအလုံးလုံးတာတွေလည်းမြင်ပြီဟုတ်ကဲ့လားဒါရီယာခိတ္တခဏမြတာကြည်ရတော်လည်းပဲတဲ့အလွန်အဖို့တံပါတယ်တဲ့နော်ဘယ်နေရာမှာမှဒီပညာမျိုးနဲ့တွဲဖက်ပြီးဒီကားတွေကိုမကြည့်အောင်ဟုတ်ကဲ့ဒီကားတွေကိုအကြောင်းအားလျော်စွာပြလို့ TV မှာမြင်ပေမဲ့လို့ဓမ္မသဘာဝနဲ့ဆက်သွယ်၍နားလည်အောင်ပြောပေမဲ့လူလည်းပဲမရှိဘူးမရှိရင်ကမ္မထာရဲ့အတိတ်ပဲအတွေ့အထောက်အကူပြသူပညာမှန်လေမသိဘူးအခုကမ္မထံအတွက်အထောက်အကူဖြစ်တော့ပညာများလို့နားလည်ဖို့တည်တည်ချာချာပြတာတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုသိသွားတော့ဘာဖြစ်တော့ဉာဏ်ဝင်စားနိုင်တယ်မိမိဉာဏ်နဲ့ဝင်စားနိုင်မှတက်တက်သာသာကမ္မထံတရားကိုပွားများနိုင်အားထုတ်နိုင်မြဲတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီတရားတွေတဲ့တခဏမြအားထုတ်ဖို့သင်ပေးတာမဟုတ်ပါတဲ့တစ်သက်လုံးမိမိအချိန်ရှိသမျှဒီတရားများဟာပွားများရအားထုတ်ရမယ့်တရားပါတဲ့အဲ့တော့မိမိတို့ရဲ့တဏ္ဍာအားတတိအားဝိရိယအားနဲ့နော်ဘုရားရှင်ပေးတဲ့ဓမ္မအမွေပညာအမွေကိုရအောင်ယူပြီးတော့မြင်သောဘဝမြတ်သောဘဝတက်လှမ်းနိုင်ကြသောပုဂ္ဂိုလ်ဒုမြဖြစ်ကြပါစေ။แกအချင်းကကုံသွားပြီ။နော်။အတင်းယုံမဲ့ရှိတော့တယ်။ခဏနာအောင်နားပြီးတော့မှမေတ္တာပို့အမြဝင်မယ်ခဏလေးနား။